ဒီနေ့တရက်6လ2010ခုမင်္ဂလာပြုဝါဒင်း၌ခေါ်ကြသောမဟာသတိပဋ္ဌာန်လောက်တံဒေသနာတော်သင်္นานတရားများသတိပဋ္ဌာန်ဒေသနာတော်ကိုမြတ်စွာဘုရားရှင်ကမိမိတို့ဘဝမှာတရားနဲ့ပတ်သက်တဲ့အလုပ်တွေလုပ်ဖို့ကြုံလာတဲ့အခါမှာအသုံးပြုနိုင်ဖို့ရန်အတွက်ဒီဒေသနာကိုဟောခဲ့တယ်လို့ပြောခဲ့ပါတယ်။အလုပ်အတွက်အဓိကထားပြီးဟောခဲ့တဲ့တရားအသိဉာဏ်ရဖို့အတွက်တရားဓမ္မတွေကိုသိဖို့အတွက်ဒီသတိထားနိုင်မှသိမယ်လို့အဲ့ဒါလို့သတိပဋ္ဌာန်ဒေသနာတော်ကိုထုတ်ပြခဲ့တာဖြစ်ပါတယ်။သတိထားပြီးလောက်ရမယ့်အလုပ်၄မျိုးကိုလည်းပဲပိုင်းပြထားတယ်။အဲ့ဒီ၄မျိုးတည်းကအကုန်လုံးမလိုပါဘူး။တစ်ခုသိရင်ပြီးတယ်လို့လည်းပြောထားတယ်။ဒီတော့ရေပဲချက်ကအဓိကအားဖြင့်တော့အလုပ်လုပ်ဖို့အတွက်ရေပဲတာ။ဘာအတွက်အလုပ်လုပ်ရမှာလဲဆိုတော့မိမိတို့ဘဝမှာဘိုးဘွားများစွာတန်ត្រာကနေစပြီးတော့အမိပြောတွေနဲ့လက်စားမှုတွေကိုခံနေကြအခုမှမဟုတ်ပါဘူးဟိုးဘွားများစွာတန်ត្រာကနေစပြီးတော့အမိတွေအပြောတွေနဲ့လက်စားမှုတွေအလုံးသောပုဂ္ဂိုလ်တ attva တွေခံနေကြအဲ့ဒီအမိပြောတွေကိုမိမိတို့ကအမှန်ထင်ပြီးတော့စွဲယူထားရပြီးခဲ့တဲ့ရက်တုန်းကပြောခဲ့ပြီးပါပြီပုဂ္ဂိုလ်ကိုအမျိုးသားလို့ထင်တဲ့သူကလည်းပဲအမျိုးသားစိတ်မျိုးသမီးလို့ထင်တဲ့သူကလည်းမျိုးသမီးစိတ်အဲ့ဒါလို့နဲ့စွဲပြီးတော့အဲ့ဒီအစွဲကနာလာတဲ့အခါမှာအဲ့ဒါလို့အပျော်တွေပြုလုပ်ပုံတွေနဲ့အဲ့ဒီဘဝကိုပဲပြန်ဖြစ်ချင်ကြယောက်ျားလည်းယောက်ျားပဲပြန်ဖြစ်ချင်မျိုးသမီးတွေကလည်းမိန်းကလေးတွေကလည်းမိန်းကလေးဘဝပဲပြန်ဖြစ်ချင်းအထင်ရလည်းပဲကိုယ့်ကိုယ်ကိုအဲ့ဒါလိုထင်ထားတော့အစွဲရလည်းပဲအဲ့ဒီအတိုင်းစွဲစွဲတဲ့အတိုင်းအလုပ်ကလုပ်လုပ်တဲ့အတိုင်းပဲအစွဲကထပ်ဖုံးနေအဲ့ဒါလိုအမှန်ကိုမရောက်တော့ဘဲနဲ့ဒီအစွဲနဲ့တင်ပဲဘဝတွေဟာလက်စားမှုကိုခံနေကြအဲ့ဒါကိုပြောက်အောင်ဘုရားကသတိပဋ္ဌာန်ဒေသနာတော်နဲ့သတိထားပြီးကြီးသတိထားကြည့်ရင်မိမိတို့ဘဝမှာခုနပြောခဲ့တဲ့လက်စားထားတဲ့အမားတွေတွေ့လိမ့်မယ်အဲ့ဒါလို့တွေ့ဖို့အရေးကိုလည်းပဲလုပ်ငန်းစဉ်အမျိုးမျိုးနဲ့သတိထားပြီးပြုလုပ်ရမယ့်လုပ်တွေကိုထုတ်ပြန်အဲ့ဒါကိုပဲသတိပဋ္ဌာန်တရားဆိုပြီးတော့ဒီလိုခေါင်းစဉ်ဖြစ်လာတာအဲ့အဲ့သတိပဋ္ဌာန်ဒေသနာတော်မှာဘုရားနဲ့တွေ့ရတဲ့အချက်ဟာသတိပဋ္ဌာန်အရအလုံးလုံးဝမဲ့သတိထားပြီးလုံးဝမဲ့အလုံးကိစ္စတွေမှာဘုရားကတော့အသေးစိတ်အကျယ်အားဖြင့်စိတ်ပိုင်းမိပြထားတာရှိတယ်တကယ်လုံးလုံးတဲ့အခါကျတော့အဲ့ဒီအသေးစိတ်လိုသလားဆိုတဲ့အချက်အဲ့ဒါမှတွေ့ရတကယ်လုံးလုံးတဲ့အခါမှာအသေးစိတ်ဟာမလိုအပ်တဲ့သဘောတရားတွေပါနေတာကိုတွေ့ရဒါလေးလည်းမှတ်ပေါ့မိမိတို့စာတင်တဲ့အခါမှာစာပေကလုပ်ငန်းနဲ့ပတ်သက်ပြီးတော့အများကြီးရေးထားတာတွေ့ရလုပ်ငန်းနဲ့ပတ်သက်ပြီးတော့စာပေမှာအများကြီးရေးထားသို့သော်တကယ်လုပ်တဲ့အခါကျတော့တစ်ချက်တည်းပြီးသွားတယ်ဆိုရပါစို့ဘာကိစ္စပဲဖြစ်ဖြစ်စာပေနဲ့ရေးတဲ့အခါမှာရေးရတာပြည်စုံအောင်အများကြီးရေးရတကယ်လှုပ်လှုပ်တဲ့အခါမှာကြတော့အဲ့ဒီစာရေးသလောက်အများကြီးလိုက်လှုပ်เสียမလို့ပေါ့အဲ့ဒါလေးလည်းတစ်ချက်မှတ်ပေါ့အခုသတိပဋ္ဌာန်ဒေသနာတော်မှာကာယနဲ့ပတ်သက်လို့အပိုင်းနဲ့ခွဲပြားထားတယ်ကာယပိုင်းဆိုင်ရာမှာမာမဲချက်စိတ်ပိုင်းဆိုင်ရာမှာမာမဲချက်ဝေဒနာပိုင်းဆိုင်ရာမှာမာမဲချက်ဓမ္မပိုင်းဆိုင်ရာမှာမအမဲအချက်ဆိုပြီးတော့
တတိတဟာပြီးတော့အဲ့ဓာတွေလိုက်ကြည့်ရမယ်ကိစ္စတွေမှာပိုင်းပေးထားတာအများကြီးကာယဆိုရင်၁၄ချက်၆မျိုးပိုင်းတယ်ဝေဒနာဆိုရင်၃ပါးကို၉မျိုးပိုင်းတယ်စိတ်ဆိုရင်၁၆မျိုးပိုင်းထားတယ်ဓမ္မဆိုရင်လည်းပဲ၄မျိုးတစ်ခါပြန်ပိုင်းတယ်အဲ့ဒါလို့ပိုင်းထားတာတွေအများကြီးရှိဒါကစာရတတိပဒံဒေသနာတော်မှာစပေအနေနဲ့လုပ်ငန်းစဉ်တွေကိုရေးပြထားတာအဲ့တော့အခုလောကမှာတဘာဝပေါ့လေလောကတဘာဝမှာဇပွဲကုန်တစ်ခုကိုစက်လုပ်တယ်ပဲဆိုရပါစို့စာရေးတဲ့အခါမှာပေရှိတွေဇပွဲမှာဒုဒေတွေနော်ခင်ရမယ်ပြင်းတွေအောက်ကမဲ့ဖွဲရမယ်အယူဒံတွေစသည်ဖြင့်အများကြီးရေးထားတယ်တကယ်လှုပ်လှုပ်တဲ့အခါကျတော့ပုံစံလေးကိုစိတ်ကူးနဲ့ဖော်ဖော်ပြီးတဲ့နဲ့တပြိုင်နဲ့တေချာတိကျတိုင်းထွားခြင်းနဲ့သူကလည်းတိုင်းထွားပေါ့ဒါပေမဲ့ခုံပြစ်ဖို့ရေးကြရင်တွေးတဲ့သိကိုကောက်ပြီးတော့တွေးသလိုဖြတ်ပြီးတန်နဲ့ကောက်တွဲရိုက်လိုက်ရင်လည်းပဲအခုမိမိတို့ရှေ့မှာသုံးနေတဲ့ခုံတွေစပွဲတွေဖြစ်လာတာပဲကိုယ်စိတ်ကူးတွေကပေါ်တဲ့ပုံတိုင်းပဲအဲ့လိုပုံပေါ်လာတဲ့ဟာကိုစာရပြန်မှတ်ပြီးတော့သူများကိုပြုလုပ်နိုင်အောင်ပြန်ပြောတော့မယ်ဆိုရင်တော့အများကြီးရေးရအခြားခြားကိစ္စတွေလည်းဒီလိုပါပဲအခုအများဆုံးဖြစ်တဲ့မိမိတို့ဓမင်းချက်ဟင်းချက်ကိစ္စတွေမှာစာဝတ်နေရေးကိစ္စတွေမှာလည်းထုံနိတူစွာပဲဓမင်းချက်တော့မယ်ဆိုလို့ရှိရင်မိမွေးတာအစဆန်သေးတာအစရေထဲတာအစအဲ့ဒီနီးစနစ်တွေကိုစားနဲ့ရေးမယ်ဆိုအများကြီးပဲတကယ်လက်တွေ့လောက်တဲ့အခါကျတော့စားတဲ့ရေးသလောက်များသလားဆိုရင်မများပါဘူးလက်တွေ့နဲ့စားနဲ့ဘယ်ကများလဲစားများတယ်အဲ့ဒါလည်းနည်းနည်းတို့သဘောပေါက်ဖို့ရေးကြည့်ပါဘာ။ဘာကြောင့်ဒါကိုပြောချင်တာလဲဆိုတော့မိမိတို့ဟာဒီစာပေနဲ့ပတ်သက်ပြီးဘုရားတရားတော်တွေနဲ့ပတ်သက်ပြီးတော့အသုံးပြုပုံနှမျိုးရှိသူများကိုပြန်သင်မဲ့ပုဂ္ဂိုလ်များကဒီစာပေကိုလေ့လာတဲ့အသုံးပြုပုံကတစ်မျိုးမိမိတို့တရားကိုသိဖို့အတွက်ဒီစာပေကိုလေ့လာပြီးတော့အသုံးပြုတဲ့ပုံကတစ်မျိုးဘယ်နှမျိုးလဲဆိုတော့နှမျိုးသူများကိုပြန်သင်ကြားမဲ့ပုဂ္ဂိုလ်အတွက်ကတော့အသေးစိတ်အကုန်လုံးနားလည်အောင်ကြိုးစားရပါတယ်ဒါမှလည်းပဲသူများကိုပြောတဲ့အခါမှာပြည့်ပြည့်စုံစုံပြောနိုင်မှာအလုံးလုံးတဲ့ပုဂ္ဂိုလ်များအတွက်ကတော့ခုနပြောတဲ့အတိုင်းပဲလိုရင်းရရင်ကိစ္စပြီးပါတယ်။ကာယပိုင်းဆိုင်ရာမှာအများကြီးစာထဲမှာပြထားပေမဲ့တစ်ပိုင်းမိရင်ကိစ္စပြီးတယ်။ဝေဒနာမှာလည်းကိုးမျိုးပြထားပေမဲ့ဝေဒနာရဲ့လို့သိသွားရင်ကိစ္စပြီးတာပဲ။စိတ်မှာလည်း16မျိုးပြထားပေမဲ့စိတ်ရဲ့လို့သဘောပေါက်သွားရင်ကိစ္စပြီးတယ်။ဒါပဲအရာအတွက်ပြောတာလဲဆိုရင်အလုတ်လုတ်တဲ့ပုံကိုယ်တွေအတွက်ပြောတာပါတတိပဒံဒေသနာတော်မှာအဲ့ဒါလည်းပဲတေချာမှတ်ပါတတိပဒံနဲ့ပတ်သက်လို့တတိထာပြီးလောက်အောင်မဲ့အလုံးနဲ့ပတ်သက်လို့ဇာရေအတိုင်းပဲအသေးစိတ်တွေပြောနေမယ်ဆိုရင်အများကြီးရှိနေတယ်ဆိုတာကိုသိအောင်လို့ဒါအခုထုတ်ပြခဲ့ဒီတော့ရေးရွယ်ချက်ဟာအမားပြောက်ပြီးအမှန်ရောက်ဖို့လို့ရေးရွယ်တယ်ဒီသတိပ္ပံဒေသနာတော်ရဲ့နောက်ဆုံးရည်ရွယ်ချက်ပေါ့အမားပြောက်တဲ့အခါဘလို့မားနေကြသလဲဆိုတာလည်းပဲထိုင်လျောက်ပြောခဲ့ကိုယ်အထင်တွေကိုအမှန်လောက်ထားတာအမားအထင်တွေကိုအမှန်လောက်ထားတာဘာလို့ခေါ်လဲအမားအဲ့ဒီအထင်ကိုအမှန်အခိုင်အမာလောက်ထားတာကိုပဲအတ္တဆိုပြီးတော့အဲ့ဒီစကားလုံးနဲ့လည်းသုံးခဲ့လူတိုင်းဟာအတ္တကြီးကြတာကြီးပဲလူတွေဟာအတ္တကြီးသလားမကြီးဘူးလားကိုယ်ထင်ကိုကိုအမှန်လို့ယူသလားမယူဘူးလားယူတယ်ဘလောက်တော့အမှန်လို့ယူသလဲဆိုရင်မှားနေတဲ့အမှားသူများကလိန်နေတာတော့မှအမှန်ထင်တယ်ဒါကြပါစို့ဇက်ပွဲတွေရုပ်ရှင်တွေကြည့်ကြဇက်ပွဲတွေရုပ်ရှင်တွေကြည့်ကြတော့ဇက်ဆိုလို့ရှိရင်လည်းပဲအခုဆိုရပါတော့မန္တလေးသိန်းစောမန္တလေးသိန်းစောကတဲ့ဇက်ပွဲကြည့်ပြီးဆိုကြပါစို့သဇင်ရှိသွားဟိုမှာကဇလံဇက်ွက်တွေသူတို့ကနေတဲ့ဇလံဇက်ွက်ကို
တကယ်ထင်တယ်စိတ်ထဲမှာအမှန်တကယ်တော့ဇက်ကနေတာဟာတကယ်လားတယုတ်ဆောင်တာလားတယုတ်ဆောင်တာအတုလားအစ်စ်လားအတုမန္တလေးသိန်းစောဆိုတာအပြင်မှာသိန်းစောလို့ခေါ်တာပဲဇက်စင်ပေါ်ရောက်သွားတဲ့အခါကျတော့သိန်းစောလို့မမြင်ပဲနဲ့သူ့ကိုဘယ်လိုမြင်လဲမင်းသားဆိုပြီးတော့မြင်သိန်းစောဟုတ်သေးလားဘာလို့ထင်လဲအာဒါမင်းသားကွာရုပ်ရှင်ဇက်ကမှဆိုလဲဒီတိုင်းပဲကျော်ဟိန်းတို့အခုဘာရုပ်ရှင်မင်းသားတွေရှိတယ်လေအဲ့ဒီရှိတဲ့ပုံကိုယ်တွေအပြင်မှာသူလိုလိုကိုလိုလိုသွားနေစားနေကြဒါပေမဲ့အဲ့ဒီလူတွေကိုဘာလို့ထင်လဲဒါမင်းသားတွေရုပ်ရှင်မင်းသားတွေလို့ထင်သလားမထင်ဘူးလားအပြောအပြင်းတော့ဟုတ်ပါတယ်ဒါပေမဲ့မိမိတို့ကအပြောမဟုတ်ဘဲနဲ့တကယ်ဟိုဘာဖြစ်နေလဲထင်နေကြအခိုင်အမာထင်သလားမထင်ဘူးလားမိမိတို့ရဲ့အထင်တိုင်းအမှန်လို့အခိုင်အမာယူထားတယ်အခိုင်အမာယူထားတဲ့အခါကျတော့အဲ့ဒါအတ္တဖြစ်သွားအောင်ဘာဖြစ်တယ်လို့ခေါ်လဲအတ္တမပြောင်းတော့ဒီမင်းသားအသေးအထိပြောင်းနေလားမပြောင်းတော့မင်းသားဟာမင်းသားပဲတကယ်တော့မင်းသားလားလူလားဆိုရင်လူလို့ပဲပြောရမှာသတိပဋ္ဌာန်ဒေသနာတော်ကအဲ့ဒါမှညွှန်ကြားထားတာလူကနေပြီးတော့လူလား32ကုဋ္ဌာသလားဆိုတော့တခါ32ကုဋ္ဌာသဆိုပြီးတခါပြန်ပြောင်းမြောက်လူလာဓာတ်ကြီးလေးပါလားဆိုတော့ဓာတ်ကြီးလေးပါဆိုပြီးတခါပြန်ဖြစ်ပြန်တတိထားပြီးတော့ကြည့်ရင်ခုနပြောတဲ့အထထတော်အမားတွေကိုယ်ထင်နေပြောင်းသွားမယ်ဆိုတာကိုဒီသတိပဋ္ဌာန်ဒေသနာတော်ကနေပြအမားပြောက်ဖို့အတွက်ပြခဲ့ဒီတော့ဇက်ပွဲကြီးတဲ့နေရာမှာလည်းပဲတကယ်ထင်ထားတဲ့ပုဂ္ဂိုလ်ကတကယ်ထင်သလောက်ဒုက္ခရောက်ကြအတ္တကြီးတဲ့ပုဂ္ဂိုလ်ကအတ္တကြီးသလောက်ဒုက္ခရောက်ကြဆိုကြပါစို့လူကြီးနဲ့ကလေးဇက်ပွဲကြည့်ကြဇက်ပွဲထဲမှာယာမတို့လက္ခဏာတို့ဇက်တွေကတယ်ပဲဆိုကြပါစို့ယာမလက္ခဏာဇက်မှာဆိုဓာတဂီရီဆိုတဲ့ဘလူပါသလားမပါဘူးလားပါတယ်ဘလူလည်းပါတယ်ယာမပါတယ်လက္ခဏာပါတယ်သီရာဒေဝီပါတယ်ပေါ့အဲလိုပါတဲ့အခါမှာကလေးတွေကဇက်ထဲကဘလူထွက်လာရင်လူလို့ထင်သလားဘလူလို့ထင်သလားဘလူးလို့ထင်တယ်အဲ့ဒီဘလူးကိုကလေးတွေကြောက်သလားမကြောက်ဘူးလားကြောက်တယ်လူကြီးတွေကြတော့ဇက်ပွဲတွေကထွက်လာတဲ့ဘလူးကိုဘသူလို့တကယ်ထင်သလားဆိုတော့မထင်ပါဘူးဒါကတော့ဘလူးတော့အစ်စ်တော့မထင်ဘူးသို့တော့တရုပ်ဆောင်ထားတယ်တော့သူတို့သိကြတရုပ်ဆောင်တဲ့ဇက်လန်းကြတော့တကယ်ထင်တယ်လူကြီးတွေကလူကြီးတွေကကလေးတွေလောက်အထင်ခိုင်မာသလားဆိုတော့သူတို့ကကလေးတွေလောက်ကလေးတွေလောက်အသိဉာဏ်တုံးသလားဆိုတော့အဲ့လောက်တော့မတုံးကလေးတွေတဲ့တော့ပိုသိဇက်ပွဲတွေကဘလူးကိုလူကြီးတွေကြောက်သလားဆိုရင်မကြောက်ကြပါဘူးကလေးတွေကတော့ကြောက်သလားမကြောက်ဘူးလားကြောက်တယ်အသိဉာဏ်กว่าပါတယ်လူကြီးကနည်းနည်းပိုသိတယ်ဒါပေမဲ့အဲ့ဒီဇက်ကားထဲမှာဒါသဂီရီဘလူးကနေပြီးတော့မတရားသဖြင့်ရက်ဆက်တဲ့ရုပ်မာတဲ့အခန်းနေတွေ့ပြီဆိုရင်လူကြီးတွေကရောစိတ်ဆိုးသလားမဆိုးဘူးလားဇက်ကားတကယ်ဟုတ်သလားလိန်ထားတာဘာလုပ်ထားတာလဲအဲ့ဒီသဘောတိုင်းမှာပဲမိမိတို့ရလာတဲ့ဘဝခန္ဓာဟာလဲဒီတိုင်းပဲအမီမျိုးမျိုးနဲ့ကိုယ်လိန်ထားတာဇက်ကနေတယ်လို့ပဲကိုယ်ကဘယ်ခန်းကကတည်းလေအမြဲတမ်းကနေကြရတာတခါတည်းရန်ဒေါသနဲ့တရိစ္ဆာန်ဇက်တွေဘလူးဇက်တွေကကြရတယ်မောဟနဲ့တရိစ္ဆာန်ဇက်တွေအတိညာတုံးနဲ့ရှင်တို့နွားတို့လိုအဲ့လိုဇက်မျိုးတွေကရတယ်တခါလေလောဘနဲ့နော်လောဘတကြီးနဲ့သရိစ္ဆန်ပုံစံအရကြည့်ရင်လောဘအရဆိုတော့လောဘကြီးတာဘာသရိစ္ဆန်ရှိဒေါသကြီးတာတော့ကြားတို့ရှင်တို့တဟဲပြဟဲလောဘဆိုတော့ကြီးကန်တို့ဆွန်တို့အလစ်တုပ်ပြီးတော့ကဲအဲ့လိုပေါ့လေအဲ့လိုပုံစံနေနဲ့မိမိတို့ကနေကြဘာကြောင့်အဲ့လိုဖြစ်တာလဲဆိုတော့အမီအပြောတွေကိုအမှန်ထင်ပြီးတော့ကိုယ်ဆိုင်ရဆိုင်ရအတ္တဆိုတဲ့အထင်တွေကိုအမှန်လောက်ထားလို့ကိုယ်ထင်ကိုအမှန်အခိုင်အမာလောက်ထားတာကိုဘာလို့ပြောခဲ့လဲအတ္တလို့ပြောခဲ့ဒိဋ္ဌိလို့လည်းပြောပါလေဒိဋ္ဌိနဲ့အတ္တဟာအတူတူပါပဲဒိဋ္ဌိကအယူမှအ
အတ္တဆိုတာကအမှားကိုအမှန်ထင်ထားတာကိုယ်ထင်နေကိုမှန်တယ်လို့ထင်နေတာလူတိုင်းထင်နေတာအဲ့ဒီအထင်ကိုအခိုင်အမာလှုပ်ထားတာကိုပဲဘာလို့ပြောလဲအတ္တအဲ့ဒီအထင်လေးပျောက်ဖို့ကိုဘုရားကအခုသတိထားပြီးကြီးခုနတုန်းကပြောခဲ့တဲ့ဥပမာလိုပဲဇက်ပွဲသွားကြည့်ရယ်ဇက်ပွဲမှာအလိန်ခံနေရတာဇက်ပွဲမှာအလိန်ခံရသလားမခံရဘူးလားဇက်ပွဲကတကယ်ဟုတ်သလားတကယ်မဟုတ်တာကိုမိမိတို့ကတကယ်ထင်ရအတိညာမရှိတဲ့ကလေးတွေကပို့ပြီးတော့ထင်သလားမထင်ဘူးလားဇက်ပွဲတွေအတိုင်းကြောက်စရာတွေ့ရင်ကြောက်ကြရည်စရာတွေ့ရင်ရည်ကြငိုစရာတွေ့ရင်ငိုကြဒါပါခံရတာလေအလိန်ခံနေရအဲ့လိုအလိန်ခံနေရတာကိုမသိကြပါဘူးတကယ်ပွဲကြိုက်တဲ့လူဇက်ကြိုက်တဲ့သူတွေဟာငွေကုန်ခံအိပ်ရပြက်ခံပြီးတော့အဲ့ဒီလိန်နေတာကြီးကိုမမမမောနဲ့ကြည်သလားမကြည်ဘူးလားအဲ့ဒီဇက်ကကြည်သလိုပဲဇက်ကတွေပွဲတွေဇက်တွေကိုအမှန်တကယ်ထင်သလိုပဲကိုယ်ဘဝကိုယ်ခန္ဓာနဲ့ပတ်သက်တဲ့အမိမျိုးမျိုးနဲ့လိန်ထားတာတွေကိုလည်းမိမိတို့ကအမှန်ထင်ကြအဲ့ဒီအထင်တိုင်းမဲ့အခိုင်အမာဆုပ်ကိုင်ထားလို့အဲ့ဒါအတ္တဆိုပြီးတော့ဖြစ်လာတာဘာဖြစ်လာတာလဲအဲ့ဒီအတ္တဆိုတဲ့အမအထင်ကိုပြောက်ဖို့ရေဖုရားကအခုတတိပဌံဒေသနာတော်ကိုပေးတာပဲဟိုတုန်းကလည်းရှေ့ပိုင်းလေးမှာနည်းနည်းပြောခဲ့ပြီးပါပြီလူတွေဟာတတိမရှိတဲ့အတွက်တကယ်မရှိတာကိုအရှိလုပ်ပြီးတော့အခိုင်အမာလုပ်ပြီးတော့ယူနေကြတယ်ဆိုတဲ့ယူပုံယူနီ၄မျိုးအနိစ္စနိစ္စတင်ညာယဥမာဒန်းဤဒီနေဒီနေမမြဲတာကိုအမြဲလုပ်ထားတယ်ဒုက္ခံဒုက္ခတင်ညာယသင်ရတာကိုချမ်းသာအနေနဲ့လဲ့ထားတယ်အနတ္တအတ္တတင်ညာယအခိုင်အမာမဟုတ်ထင်တဲ့အတိုင်းမဟုတ်တာကိုထင်တဲ့အတိုင်းဟုတ်တယ်ဆိုပြီးတော့အခိုင်အမာလှုပ်ထားကြအတုပံသုပတင်ညာယဒီလောက်ညစ်ပတ်ပြီးတော့ပြနေတဲ့အတုပကိုသုပတင်နေတယ်တင်နေစရာအနေနဲ့လဲ့ပြီးတော့အမိမျိုးမျိုးနဲ့တတ်မှတ်ပြီးတကယ်ထင်နေကြအဲ့ဒီအထင်တွေနဲ့ပဲမိမိတို့ဟာနေ့တိုင်းမဖြစ်နေတည်းဆိုတော့ယူနေကြအမားကိုအမားလို့မမြင်တဲ့အခါကျတော့အခုပြောခဲ့တဲ့သဘာဝအတိုင်းမမြဲတာကိုအမြဲလောက်ထားတော့မိမိတို့ဟာဘာဖြစ်နေတည်းလဲယူဖြစ်နေကြခုနပြောခဲ့တဲ့ဇက်ကာကြည့်တယ်လူဇက်ပွဲကြည့်တယ်သူလိန်နေတာကိုလိန်နေမှမသိတော့အပေါ်ကငိုစရာပြရင်အောက်ကလိုက်ငိုရဤစရာပြရင်လိုက်ဤကြကြောက်စရာပြရင်လိုက်ပြီးတော့ကြောက်ကြမုန်းစရာပြရင်လိုက်ပြီးတော့မုန်းညက်တကယ်တော့အဲ့ဓာတွေကတကယ်ဟုတ်သလားဆိုရင်တခູ່မှမဟုတ်ပါဘူးတခູ່မှမဟုတ်ဘူးဆိုတာသိတဲ့ပုဂ္ဂိုလ်မျိုးကြတော့ခုနလိုဇက်ပွဲရှိသွားထိုင်ကြည့်လားအဲ့ဒီဇက်နဲ့ပတ်သက်တဲ့အရာသာရှိသေးလားမရှိတော့လိန်လို့ရသေးလားမရတော့လိန်လို့မရတော့လိန်လို့မရတော့အဘွားဘလောက်ပဲငိုပြငိုပြငိုစရာအကြောင်းရှိလားမရှိပါဘူးအဘွားဘလောက်ရည်စရာပြောပြောအဲ့ဒီရည်စရာအဓိပ္ပာယ်ရှိသလားမရှိပါဘူးကြောက်စရာဘလောက်လှုပ်ပြလှုပ်ပြကြောက်ရသေးလားမကြောက်ရတော့ပါဘူးအဲ့ဒါမိမိတို့ရဲ့ဘဝမှာပြန်ကြည့်မိမိတို့ဘဝငိုစရာတွေနဲ့လည်းကြုံရတယ်ရည်စရာတွေနဲ့လည်းကြုံရတယ်ကြောက်စရာတွေနဲ့လည်းကြုံရတယ်ဘာကြောင့်လဲခုနပြောခဲ့တဲ့အမီတွေအစွဲတွေနဲ့အလိန်ခံနေရလို့အဲ့ဒီအလိန်ကြောက်ဖို့ရေကိုဘုရားကဗာထားပြီးတော့ကြည့်ခိုင်းတယ်သတိထားပြီးကြည့်သတိထားပြီးကြည့်တဲ့လုပ်ငန်းကိုပဲဗာတရားဒေသနာတော်လို့ပြောသွားသတိပဋ္ဌာန်တရားဒေသနာတော်သတိပဋ္ဌာန်တရားဒေသနာတော်ဟာအသေးစိတ်အားဖြင့်လေ့လာမယ်ဆိုရင်တော့ဘာတကူမြောက်လေ့လာမယ်ဆိုရင်တော့အများကြီးသို့တော်လည်းအလုပ်ဖြစ်ဖို့အတွက်ကြတော့ဒါတော့မလိုပါဘူးတဲ့အခုကာယပိုင်းဆိုင်ရာမှာတော့တော်တော်များများလေးပြောခဲ့ပါတယ်32ခုထာသာနေစာပြီးဓာတ်ကြီး၄ပါအတုပဒါတော့အသေးစိတ်မဟုတ်သေးပါဘူးတခုတခုအသေးစိတ်ပြောနေရင်လည်းပဲမဆုံးနိုင်တော့ဘုရားရဲ့အယူဝါဒဟာဘုရားကအခုပွင့်တဲ့ဂေါတမဘုရားဒီဘာအဓိကဘုရားလဲပညာအဓိကဘုရားပြည့်စုံအောင်သာပြောသွားတာအလုတ်လုတ်တဲ့အခါကျတော့လိုရာလေးဆွဲလိုက်ရင်အချိန်မရှိဘူးအများကြီးလိုက်ဆွဲမနေနဲ့မ
มีมวยบัวด้วยเทนลอยเองด้วยเทนเก่าสวยบีทูไหลโพดีดีเอยวารีมิวรีดอรีดาวนี่มาชี้ชี้ตรงนี้เทนเนี่ยกงไล่สู้ไอ้ลูกสู้เดียร์ลูกเดล่ะมันรู้ว่าอู้น่าด้วยเดียร์เก่าทูใช่ไรเองที่มีเจ้าดาบเองแกอยู่ไอ้ตัวเดียร์ได้มาบ่ตรีบันเดินนารอมาเลยเว้ยมีมิวรีเดียร์ลูกดอมเองนี่เดียร์เก่าสวยเท่ไรกูเขาเนี่ยยาวไม่หาสวยเท่ไรตรีทาบี อากูบอกแกเลยกายบ้านใช่ไหมดัจจิลีบานีดัจจิลีบาสวยเท่บีพงพอไล่ตัวฉันก็ถ้าได้นั่นเนี่ยพวกกูมีอาจจะตัวฉันก็ถ้าได้คุยจะใช้พิบีสวยเท่ไรโดมเอาอาดูบาช่วยเจนเลยเว้ยอาดูบาเท่บ่ถ้าเป็นแม่มีอาดูบาเป็นลูกเดียร์อาดูบาสระรอมาใจจ้าบ่ถ้าเบลเลยมาใจจ้าอู้ถ้าโบเลยมาใจจ้าว่าเบลูมาใจจ้าเลยสระอาเทียนมาถ้าเรา อาเทมาท่าเรอดาจีมาเลเลคุณอาเบลเรอดูบาสระโบมาใจเลเลเว้ยเจเนียลีอามาเบลลุเชนเนเนตัวดีเร่มีดารุชาชาเทียร์มาเรเนเบลเย่เนเนคันดาดีเร่อดูบาจารอเนเนเจนเอราจารอมาจ้าเจมมามีเจนยาวแต่เกิดพินิดาอยู่ตายเนี่ยเทิดใจยินใส่มาดูเจนยาวเจ้าจารอเล่นจารอ ยุ่งยากเลยไอ้เดี๋ยวมาลุงง่ายเอาชีเดียวจะว่าสิลุงง่ายเอาชีรออาดูบ้านนี่ยาเบี้ยเงี้ยง่ายเอาชีรอเราบันเราเพียงง่ายเราหมอไอ้เราไอ้เดี๋ยวนัวบีพูดเงี้ยแต่ที่เป็นเดี๋ยวนัวรออยากอาดูบ้านกรรมฐานเนี่ยเต็มไปหมดไอ้มาลุงง่ายเอาชีเงี้ยเราง่ายเราอาดูบ้านง่ายกูเขาง่ายกูเปลี่ยนท่าแต่นี่จะเดี๋ยวจะบอกด้วยมาเบสุยใจบ้ามั้ย แต่ดูมาเอาใจมาไม่เอาบ่เอ็มยิ่งด่ากันมาทั้งยารูบารูสวยเนาะตบหัวใจจ้ะยิ่งด่าโบสีเบาใจเพียงแม้ใจตาวิเดชินเพียงแม้ลูกเชื่อแม้นักเชื่อแม้ไอ้ยาทากาวเนี่ยนูรากาวเนี่ยอาซาจีดีเพียงยิ่งด่าจูดีเนี่ยเบี้ยเองตบหัวใจเนี่ยจ้ะแกสรุปด่ากันอะไรนี่ใจยาอยู่บีโร่ตัวมา กูก็ได้บีโร่ดีเหมือนสิลูกคุณอาบด้วยอาดูบ้านนี่อาชิวบีตรีบันนี่เนี่ยเต็มเลยสวยเลยเต็มพอโอ้ด่าเราไม่ใจบ่าวูดีนี่แล้วเนี่ยไม่ใจเองคุณอาหนีใจยาบ่เลี้ยงทางยาตัวสุดเลยอีเดียบ่เลี้ยบ้านเนี่ยอะไรเนี่ยตรีทาบีชิวบีโร่อากูบอกแกเลยมีมีมีเนี่ยมีมีโร่บ่าวกูสวยเลยพี่อังพันนี่ท่าได้โดนแล้วไหนไม่สวยเลยเว้ยท่าก็จะบีได้เว้ย ไอ้จะลงเนี่ยไอ้จะลงบ่าวว่าเองก็จะบีอ๋อมีดาวพูดไปเยจีเด้เจเน่ไปดาวเท่เน่ไปดาวมีด้วยเน่ไปดาวอีเดล่ามาบีอยู่ละบีบาร์เด้แต่ยอไอ้ตัวเดียร์ดีกว่ามาบ่รีบเรียนเดินหน้ารถสระถ้าเกิดลูกเสียงด้วยเลือดด้วยต้องชาบัว อากูบอกนี่ได้ยาได้เลือดด้วยดีอยู่เว้ยแกดีด้วยมีมีโรคเลยน่าเร่เช็ดเหรอมามีมีมีเนี่ยสวยดีพี่เอาเลยน่าบอกว่าเลยเว้ยคุณอาบอกแกบีบีอดีตเนี่ยเนี่ยเนี่ยตลอดเลยน่าเลยไหมก็เลยดีฮะอดีตเนี่ยเนี่ยเราเนี่ยไม่เลยน่าเร่ดูดีดีฮะก็เลยเนี่ยเนี่ยบูดีด้วยเลยน่าร้านเนี่ยเนี่ยจะได้เร่อะไรเนี่ยเนี่ยข้าเร่ปกุมยาจ้าด้วยเจ้าเนี่ยเมงูเนี่ยเมปูเนี่ยเม ดอลลาร์ที่เท่านี้ยังไม่ลบไปที่เท่านี้จ้าเลยดีเนี่ยสิบีโร่เลงข้ามูเนี่ยเนี่ยตลอดเจ้าเสียเลยไม่ชีโร่งูเสียเลยไม่ชีโร่บูเสียเลยไม่ชีโร่ลบไปเจ้าเสียเลยไม่ชีโร่ดอลลาร์เท่าเสียเลยไม่ชีโร่เฮ้ยดีโร่ดีเลยนี่ฮะเฮ้ยเรียนเนี่ยเลงข้านี่อะไรสิโร่เพราะว่ามีอาสวดนันทรากันนี่ลาลา ว่าเมื่อวานนั้นเราเนี่ยคู่กันตัวแบบมีสวยดีเนี่ยเล่นกันเนี่ยอะไรอากูเนี่ยมาเล่นเมียมาพอยน่าพอบุคคลนั้นชีวารมณ์ละบาปิลุเลสโรเชียได้ตัววาเร่มาเนี่ยฮะมาเรื่องเบี้ยวไหลลุเชียงก็จะบีดาเว่เอริมาเบี้ยวดาวดีทาบีจีบัวรอดเฮียเนี่ยสุดาเล็บเบี้ยวเบี้ยบีบาบี เนี่ยนายอะไรเลวๆเลยอะไรเดี๋ยวนั้นตะโบกมีมีดอดีเนี่ยมาดีบัวรอจ้าดราไม่จ้าอุล่ะจ้าเร่อะไรจ้าดราเลยฮะเช่นกันละตะคู่ที่บ่เนี่ยตรงไหนลุยเชียงได้ไม่จ้าบ่าว
သိမကြပဲနဲ့မိမိတို့စိတ်မှာအမှားပြောက်ပြီးတော့အမှန်ကြီးပြန်ဆွဲထင်သွားရင်ကိစ္စပြီးတာပဲလူရင်းရောက်တာပဲအဲဒီတော့ဒီသတိပဋ္ဌာန်ဒေသနာတော်မှာမိမိတို့ကိုမျိုးမျိုးလိမ်နေတာပဲຢာတွေကလိမ်နေတယ်လိမ်နေတဲ့အတွက်ကြောင့်ပဲရလက်ပိုင်းဆိုင်ရာမှာကြောက်တာတွေငိုတာတွေပူတာတွေဓာတ်တွေဖြစ်နေရတယ်ဆိုတာလည်းပဲအခုသိနေပါပြီသိနေတာကိုပဲတခါထပ်ပြီးတော့ပို့ပြီးလေးနဲ့အောင်လိမ်တဲ့နေရာမှာမိမိတို့ရဲ့စိတ်ကအထင်တွေဟာအခုလောကတဘာဝအရာထပ်ထားတဲ့အထက်တွေဘယ်နှထများရှိသလဲဒါလေးလည်းပဲနည်းနည်းပြောအောင်လောကမှာလောက3မျိုးလို့သတ်မှတ်ထားတာရှိတယ်။ဘာလောကတွေလဲဆိုရင်သတ္တလောကတို့သင်္ခါရလောကတို့ဩဃာတလောကသတ္တလောကဆိုတာကအခုထိုင်နေတဲ့ယောက်ျားမိန်းမပုဂ္ဂိုလ်တ attva တွေအမိမျိုးမျိုးနဲ့ခေါ်နေကြလူနတ်ဗြဟ္မာခွေကြောင်ကျဲ့ငယ်တရိษံငရေပြိတာအလူတကယ်အမျိုးမျိုးခေါ်သလားမခေါ်ဘူးလားသတ္တလောကသတ္တဝါတွေဟာအနန္တဆိုတဲ့အတိုင်းပဲများသလားမများဘူးလားများတယ်အဲ့ဒီသတ္တဝါအနန္တကိုမတွေ့ဘူးသေးတဲ့သတ္တဝါတွေလည်းတွေ့အောင်ရှာအမိတွေတက်အများကြီးဖြစ်နေကြအဲ့ဒါဘာလောကလဲသတ္တလောကအဆုံးရှိသလားမရှိပါဘူးလူဆိုလည်းအများကြီးပဲကလာပမာကရင်ချင်းမွန်အားအင်္ဂလိပ်တရုတ်အားစုံနေတာပဲအမိတွေနဲ့သတ်မှတ်ပြီးတော့သတ္တလောကဆိုပြီးတော့အဲ့ဒါလိုလောကတစ်ခုရှိနောက်တစ်ခါအဲ့ဒီသတ္တဝါတွေကဒီတိုင်းနေသလားမဟုတ်ပါဘူးသူတို့မှနေစရာရှိသလားမရှိဘူးလားရှိပါတယ်နေစရာထိုင်စရာသုံးစရာအဲ့ဒီအရာတွေရှိကြအဲ့ဒီအရာတွေကိုတော့သတ္တဝါတွေအမိပြုပြီးနေရတာမလို့ယက်တည်ပြီးနေရတာမလို့ဩဃာတလောကဩဃာတလောကဟောအဆုံးပိုင်းချရှိသလားမရှိပါဘူးအမျိုးမျိုးဖြစ်နေကြတာအခုမိမိတို့ထိုင်နေတဲ့ဇပွဲကလေးထိုင်ဒီပေါ်မှာနေတဲ့အိုးအိမ်တိုက်တာအဆောက်အဦအစတကဘာလုံးသုံးဆောင်ရတဲ့ပြည်စီပြည်စရာတွေအမိပြုပြီးအသုံးပြုနေရတဲ့အရာတွေဘာလောကလို့ခေါ်လဲဩဃာတလောကဧသတလောကပဲဖြစ်ဖြစ်ဩဃာတလောကပဲဖြစ်ဖြစ်လူတိုင်းဟာဘယ်ယာနဲ့ကြုံကြုံမိမိတို့မျက်စိဖြင့်မြင်သမျှနားဖြင့်ကြားသမျှအကုန်အမှန်ထင်ပါတယ်အကုန်လုံးကိုဘာထင်လဲအမှန်ထင်တယ်ကိုရှိရထိုင်နေတဲ့ကိုအောက်ကထိုင်နေတဲ့ဇပွဲထိုင်ကုန်ဒါထိုင်ကုန်လို့ထင်တယ်ကိုရှိရအမိပြုနေတဲ့ဇပွဲလို့ထင်တယ်ဆောက်ထားတဲ့အဆောက်အဦအဆောက်အဦလို့ထင်ကြတယ်တစ်တာတစ်တာလို့ထင်တယ်အုပ်ကိုအုပ်လို့ထင်တယ်အင်္ဂရေကိုအင်္ဂရေလို့ထင်ကြအမှန်ထင်သလားမထင်ဘူးလားထင်ထားကြအဲ့ဒါလို့သတ္တလောကဆိုတဲ့သတ္တဝါမျိုးမျိုးကိုလည်းလိုက်အမှန်ထင်တယ်ဩဃာတလောကလို့ဆိုတဲ့ပစ္စည်းသုံးဆောင်မျိုးမျိုးတိပင်တော်တော်ရေမြေတွေကိုလည်းပဲအကုန်မှန်ထင်ထားကြ။ဒါဆိုလို့ရှိရင်မိမိတို့ထင်ထားတဲ့အထင်တွေဟာဒီဟာတွေကိုမှန်ထင်ဒါတွေနဲ့ပတ်သက်လို့လိုက်ကြည့်တော့အဆုံးပိုင်းချာမရှိဘူးဆိုတော့စိတ်ဟာအဆုံးပိုင်းချာမရှိအောင်ကိုသိနေရတယ်မှတ်နေရတယ်ထင်နေရစိတ်ကဘယ်လိုဖြစ်နေလဲအဆုံးပိုင်းချာမရှိအောင်သိနေရထင်နေရမှတ်နေရမှတ်တရားတွေကများသလားမများဘူးလားသိတရားတွေကများသလားမများဘူးလားပုဂ္ဂိုလ်ရေးရကြည့်လိုက်ပြန်တော့လေအများကြီးသတ္တဝါတွေအနေနဲ့အသုံးဆောင်တွေအနေနဲ့ကြည့်လိုက်ပြန်တော့လေအများကြီးဖြစ်သလားမဖြစ်ဘူးလားဖြစ်ပါတယ်။ဒါဘာလောကလဲတတ္တလောကနဲ့ဩဃာတလောက။အေးအဲ့တတ္တလောကနဲ့ဩဃာတလောကဆိုတာမိမိတို့မျက်မြင်နားကြားနဲ့တည်းပဲအများကြီးအဲ့ဒါတွေအမှန်လားဆိုတော့တကယ်တော့အမှန်မဟုတ်ဘူး။မိမိတို့ကိုအမှန်အဖြစ်အထင်ရောက်အောင်လှည့်ထားလိန်ထားတဲ့အရာတွေအမှန်တကယ်ကတော့နောက်မှဘုရားကလောကတစ်ခုကိုထုတ်ပြပါတယ်။ဘာလောကခေါ်လဲ?သင်္ခါရလောက။ဘယ်ရာပဲဖြစ်ဖြစ်အမြဲတမ်းဖြစ်တည်ပြည့်အနေနဲ့ပြောင်းလဲနေတယ်။ပုဂ္ဂိုလ်ရဲ့အနေအချင်းလည်းပဲဖြစ်တည်ပြည့်ပြောင်းလဲသလားမလဲဘူးလား။ပြောင်းလဲနေကြတယ်။တိပင်တော်တော်ရေမြေရာဝတ္ထုပစ္စည်းသုံးဆောင်တွေအလုံးဟာလည်းပဲဖြစ်တည်ပြည့်အနေနဲ့ပြောင်းသလားမပြောင်းဘူးလား။ပြောင်းနေကြတယ်။ဒီတော့သတ္တလောကသင်္ခါရလောကလို့ခေါ်တဲ့အလိညာတွေကိုဖယ်လိုက်ရင်နောက်မှာအမှန်တကယ်သဘာဝတစ်ခုပေါ်လာတယ်။ဘာလောကလို့ခေါ်လဲ?သင်္ခါရလောကဖြစ်ဒီပြည့်။အဲ့ဒီသင်္ခါရလောကဟာသတိထားပြီးကြည့်ရင်တွေ့မယ်။အဲ့ဒီသင်္ခါရလောကဆိုတဲ့အမှန်ကိုမြင်ဖို့အတွက်သတိပဋ္ဌာန်ဒေသနာတော်ကညွှန်တာ
ဒါကလောကအနေနဲ့ပိုင်းကြည့်ရင်လုံးပြီးတော့ကြည့်ရင်တွေ့ရတဲ့အခြေအနေခုနကပြောခဲ့တာတော့သဘောတရားပိုင်းဆိုင်ရာမိမိတို့မှားနေတဲ့အချက်အမှားကိုမှန်ထင်ထားရင်ထင်ရင်ထင်သလောက်အမှားကိုမှန်ထင်ရင်ထင်သလောက်ကြောက်ရလိမ့်မယ်ငိုရလိမ့်မယ်ရီရလိမ့်မယ်ပင်မရလိမ့်မယ်ဒုက္ခရောက်လိမ့်မယ်အမှားကိုမှမှန်သိရင်သိသလောက်ကြောက်မှုတွေရီရမှုတွေငိုရမှုတွေပင်မမှုတွေပျောက်လိမ့်မယ်ဆိုတာဒါလည်းပဲသတိပဋ္ဌာန်ဒေသနာတော်ကနေပြတာပဲအဲဒီတော့အခုသတိပဋ္ဌာန်နဲ့ပတ်သက်ပြီးတော့မိမိတို့ကြည်ကြည်ပြတ်ပြတ်လေးနားလည်လားရှေ့ဆက်ပြီးတော့အလုံးစုံစင်မှာဆက်ပြီးကြည့်မယ်ဆိုရင်ကာယပိုင်းဆိုင်ရာပြောခဲ့တာတော့တော်တော်စုံသွားပြီဝေဒနာပဲကူးကြည့်ကြပါဝေဒနာပဲကူးကြည့်မယ်ဆိုတော့ယောဂါတို့ဝေဒနာတို့ဆိုတာလူတိုင်းဖြစ်နေကြတယ်လူတွေမှာရုပ်ပိုင်းဆိုင်ရာအပူအေးပြောင်းလဲတဲ့အတွက်ကြောင့်ပေါက်ပြန်မှုတွေဖြစ်ပေါက်ပြန်မှုဖြစ်တဲ့အတွက်ကြောင့်နာကျင်ခံခဲ့မှုတွေဖြစ်ပေါ်လာအဲ့ဒီနာကျင်ခံခဲ့မှုကိုအနာယောဂတွေဖြစ်တာကိုအနာတွေဖြစ်တာကိုအဲ့ဒါယောဂလို့ခေါ်ပါတယ်ပေါက်ပြန်မှုကြောင့်ဖြစ်တဲ့အနာပေါ့အပူအေးပြောင်းသွားလို့ခန္ဓာကိုယ်မှာဖြစ်လာတဲ့အနာတွေနာမှုကျင်မှုအဲ့လိုသဘောတရားတွေကိုအနာလို့ခေါ်ပါတယ်။အဲ့ဒီအနာဟာဘာဖောက်ပြန်တာလဲ။ရုပ်ဖောက်ပြန်တာ။ဘာဖြစ်လို့ဖောက်ပြန်လဲ။အပူအေးမညီညွတ်လို့။အစာအာဟာရတွေမညီညွတ်လို့။စိတ်ဓာတ်တွေညီညွတ်မြတ်တောင်းမထားနိုင်လို့။ကံကြမ္မာအခြေအနေတွေပြောင်းနေလို့။မိမိတို့ရဲ့ခန္ဓာကိုယ်ဟာကံပြောင်းရင်ပြောင်းသလောက်မိမိတို့ရဲ့လှုပ်ဆောင်ချက်ပြောင်းရင်ပြောင်းသလောက်ခန္ဓာကိုယ်ပြောင်းသလားမပြောင်းဘူးလား။ပြောင်းတယ်။သိပ္ပိုင်ဆိုင်ရာပြောင်းလဲပြောင်းလဲသလောက်ခန္ဓာကိုယ်လည်းပြောင်းသလားမပြောင်းဘူးလားပြောင်းတာပဲအပူအေးပြောင်းရင်ပြောင်းသလောက်ခန္ဓာကိုယ်မှာပြောင်းသလားမပြောင်းဘူးလားပြောင်းပါတယ်အစာအာဟာရတွေအာရှိအာနေပြောင်းရင်ပြောင်းသလောက်ခန္ဓာကိုယ်လည်းပြောင်းသလားမပြောင်းဘူးလားပြောင်းကြတယ်အဲ့တော့ခန္ဓာကိုယ်ကအဲ့ဒါလို့ပြောင်းသွားတာကိုယောဂါလို့ခေါ်ပါတယ်ဘာလို့ခေါ်တယ်လဲယောဂါပေါက်ပြန်တာအပူအေးကြောင့်ပြောင်းလဲသွားတဲ့ပေါက်ပြန်မှုစိတ်ဓာတ်တွေကြောင့်ကံကြမ္မာအခြေအနေကြောင့်အာဟာရတွေကြောင့်ပြောင်းလဲသွားတဲ့အခြေအနေကိုယောဂါလို့ခေါ်ပါတယ်အဲ့ဒီယောဂါတွေဟာကဘာပေါ်မှာကြည့်လိုက်ရင်အခုယောဂါပေါင်းနည်းသလားမနည်းဘူးလားအများကြီးမဖြစ်သေးတဲ့ယောဂါတွေဖြစ်ပေါ်လာတာတွေအခုလာတဲ့တဘိုးတုံးကရိုးရိုးပြားရာနေတုတ်ကွေးဆိုပြီးတော့တုတ်ကွေးရနေပြီးတော့အခုကျင်းငယ်တုတ်ကွေးတို့နောက်တစ်ခါကျက်ကနေဝက်ဖြစ်လာဝက်ကနေအခုဆင်းဆိုပြီးတော့ပြောနေကြယောဂါတွေများသလားမများဘူးလားဒါကအခုရေပုံရအများဖြစ်တဲ့ဟာကိုပြောတာပုဂ္ဂလိကဖြစ်တဲ့ယောဂါတွေရောရှိသလားမရှိဘူးလားရှိတာရောစီကြိုးတို့သွေးတိုးတို့တခါယောဂါတွေအများကြီးဖြစ်နေကြတယ်လူတွေတချို့လူများဆိုရင်တော်တော်စုံနေထဲကကြောက်ကကမကောင်းအသေးကမကောင်းဘူးကလေးသားတွေကမကောင်းဘူးအကျော်ကတက်သေးတယ်တချို့ယောဂတော်တော်များများရှိသလားမရှိဘူးလားတဦးတည်းမှောက်လင်္ကာမျိုးတော့စုပေါင်းပြီးစုပြုံပြီးထည့်ထားကြအဲ့ဒီယောဂတွေအများကြီးဖြစ်တဲ့အခါကျတော့စိတ်ချမ်းသာသလားမချမ်းသာဘူးလားမချမ်းသာကြဘူးဘာယောဂဖြစ်ဖြစ်စိတ်မချမ်းသာကြည်တို့ထင်တာကလူတွေကယောဂတွေကိုအများကြီးလို့ထင်ကြတကယ်တော့ယောဂဟာမများပါဘူးယောဂဘယ်လိုလဲမများပါဘူးသတိထားပြီးကြည့်ရင်ယောဂဟာပေါက်ပြန်မှုဆိုတဲ့သဘောတခုတည်းသတိထားကြည့်ရင်ဘာတွေ့ရလဲပေါက်ပြန်မှုပဲအပူအေးပြောင်းလို့ဖြစ်တာလေခန္ဓာကိုယ်မှာအပျောတွေကပဲများနေတာအဲ့ဒီအပျောအများကြီးကိုမိမိတို့ကအမှန်လိုက်ထင်တဲ့အခါကျတော့ယောဂများသလားမများဘူးလားများတယ်အခုလူတွေသိကြောက်တဲ့ယောဂရှိပါတယ်အခုကိုယ်ခံအားနည်းကြဆင်းတဲ့ဆိုတဲ့ယောဂအဲ့ဒါဖြစ်ရင်သေနိုင်သလားမသေနိုင်ဘူးလားသေးကြဒီပြင်ယောဂါတွေလည်းသေသလားမသေဘူးလားသေတာပဲဒါပေမဲ့အဲ့ဒီ AIDS ဆိုတော့လူတွေဟာနာမည်လည်းမကောင်းကြဘူးဒီယောဂဖြစ်လာလို့ရှိရင်လည်းကြောက်ကြောက်ပြီးလည်းသေလည်းသေကြတာကင်ဆာလည်းပဲဖြစ်ရင်သေကြတာကြီးဒီပြင်ဟာတွေလည်းပဲဒီလိုပါပဲသေတာခုနပြောတဲ့ကိုယ်ခံအားနည်းကြဆင်းမှုယောဂါဆိုတာလူတွေကထင်နေကြတာဒီအမိလေးနဲ့တတ်မှတ်ပြီးဒါကြောက်စရာလို့ထင်ကြအ
အဲ့လိုယောဂမျိုးရှိတဲ့သူဆိုအနာမကခြင်းညာအခုပြီးတော့ကိုယ်မှာဒုက္ခတွေရောက်ရချင်ရဲ့တကယ်တော့လူတိုင်းလူတိုင်းသိခြင်းဟာခန္ဓာရည်မရှိလို့သိကြတာကြီးပဲခန္ဓာရည်ရှိတဲ့သူဟာသိမလားမသိဘူးလားမသိပါဘူးအပူဒံသိခြင်းထံလို့အပူတက်ပြီးတော့အပြားနာနဲ့သိတာတွေရှိသလားမရှိဘူးလားအနာပေါက်ပြီးတော့အနာဒံမခံနိုင်လို့သိတာရှိသလားမရှိဘူးလားရှိတယ်အပူဝေးပြောင်းပြောင်းတော့မခံနိုင်ရင်ဘာဖြစ်သလဲနေတာမခံနိုင်လို့နေတာကိုယ်ခံအားနေတဲ့ယောဂါတွေကြီးပါပဲခန္ဓာရည်ရှိရင်နေပါမလားအဲ့ဒါကိုရည်ကြီးခွင့်ချက်လုပ်ပြီးတော့ကုခံအားနဲ့ကြာချင်းမှုယောဂါဆိုပြီးတော့ပြောနေတဲ့သူတိုင်းဟာမခံနိုင်လို့နေကြတာကြီးပဲကုခံအားနေလို့နေကြတာကြီးပဲကုခံအားမနေရင်နေပါမလားအဲ့တော့ခုနပြောတဲ့ကိုခံအားနဲ့ကြာရှင်မှုယောဂါဆိုတာကြောက်เสียလို့သေးလားမလိုပါဘူးသေတဲ့သူတိုင်းဟာဒီဟာနဲ့သေကြရတာကြီးပဲခုခံအားနဲ့လို့ဒါသေတာပေါ့ခုခံအားကောင်းတဲ့လူသေမလားအဲ့ဒါမှတ်ထားယောဂါတွေဟာအများကြီးပြင်မဲ့ယောဂါတစ်မျိုးတည်းပါတယ်လေဖောက်ပြန်မှုဆိုတာအများကြီးထင်နေတချို့စိတ်ညစ်နေကြငါ့မှာယောဂါတွေကလည်းအများကြီးပဲမဟုတ်ပါဘူးယောဂါအများသလားနည်းသလားနေနေလေးပါလူတွေလျှောက်ပြောနေကြလို့ဒါယောဂါပါဖြစ်နေတာလေများနေတာအဲ့ဒါလေးသတိထားကြည့်ကိုယ်စီမှာ10မျိုးဖြစ်ဖြစ်15မျိုးဖြစ်ဖြစ်တကယ်တော့တခုတည်းဖြစ်တာပါတယ်လေဖောက်ပြန်မှုတခုတည်းဖြစ်တာပဲအပူအေးမညီညွတ်လို့အစားအသောက်မညီညွတ်လို့စိတ်တွေထားတာမညီမျှလို့စိတ်တွေကိုအေးအောင်မထားနိုင်တော့စိတ်ကတိတ်ပူစိတ်ပူတော့ယောဂါပြက်နောက်တခါကံကြမ္မာအခြေအနေမညီမြလို့ဒါပါပဲကံကြမ္မာဆိုတဲ့ကိုပြုလို့ဆောင်ရွက်ချက်တွေမညီမြလို့စူးတွေ့ရတာနဲ့စူးသွားနေတယ်စူးမလားမစူးဘူးလားစူးတာပဲစူးစူးတယ်ဆိုတော့ခန္ဓာကိုယ်ကနာပြီးဖောက်ပြန်သွားပြီအဲဒါအဲ့ဒါကိုယောဂါလို့ခေါ်တာပဲစူးသွားနေပြီတော့ဒါစူးမှန်တည်းရတာနဲ့သွားနေလို့စူးလို့နာလို့ဒီလိုဖောက်ပြန်သွားတာကံကြောင့်ဖြစ်တာပဲကိုပြုလုပ်တဲ့ကံကြောင့်ကိုခန္ဓာကိုယ်ကဖြစ်ပေါ်လာတာဒါဘာကြောင့်ဖြစ်တဲ့ခေါ်လဲကံကြောင့်ဖြစ်မိသွားကင်ပူမလားမပူဘူးလားပူတာပဲဘယ်သူမှတားလို့မရဘူးဖခင်မှလည်းတားလို့မရဘူးပူတဲ့တန်မိခင်ကင်ပြီးမပူပါဘူးဆိုပြီးအာမခံနိုင်တဲ့ဖခင်ရှိသလားအဲ့ဒါကိုကံကြောင့်ကိုဖြစ်လာတာလေကိုသွားကင်နေဆိုတဲ့ပြုလုပ်ချက်ကံကြောင့်ရုပ်ဖောက်ပြန်မှုအပူဓာတ်ဖြစ်လာတာအဲ့ဒါကံကြမ္မာမညီမြဘူးဆိုတာအဲ့ဒါကိုပြောတာလူတွေကမိမိတို့ကံကိုထင်ကြတခါတည်းဝိညာဏကံနာဆိုပြီးတော့လည်းပြောကြတာရှိသေးတယ်ကိုဖြစ်ပေါ်လာတဲ့ဖောက်ပြန်မှုတွေကိုအရင်မြစ်သေးချာသတိထားပြီးကြည့်လိုက်ရင်ပေါ်နေတာရှင်းနေတာဘာတို့ဘာတို့ကြောင့်မှမဟုတ်ဘူးဘာအကြောင်းကြောင့်မှလည်းမဟုတ်ဘူးအကြောင်းကတကယ်တည်းကြကြည့်လိုက်ရင်ကိုကံဆိုတဲ့ကိုပြုလုပ်ချက်တွေမှားနေတာကိုတွေ့ရစိတ်ဆိုတဲ့ကိုယ်စိတ်ဓာတ်တွေမညီမျှတာတွေတွေ့ရဥဒုဆိုတဲ့အပူအေးတွေမချိန်နိုင်တာတွေတွေ့ရအာဟာရဆိုတဲ့အစာတောက်တွေမပြည့်ဝတာတွေတွေ့ရမညီညွတ်တာတွေတွေ့ရအဲ့ဒါကြောင့်ပဲယုတ်ကဖောက်ပြန်သွားတာယုတ်ဖောက်ပြန်သွားတော့ဘာဖြစ်လာလဲယောဂါဆိုတာဖြစ်လာအဲ့ဒီယောဂါကိုပဲဇာတ်ထဲမှာသုံးထားဟိုကလည်းရေဒီရလည်းရေပါဇက်ပြောလည်းပြောဝဏ္ဏကန္နာဆိုပြီးတော့ပြောသလားမပြောဘူးလားတချို့ကနာတာရှည်ဖြစ်လာရင်ဒါကိုဝိညာကံနာတဲ့အဲ့ဒီနာတာရှည်ဖြစ်အောင်ကိုဘာလုပ်ခဲ့တယ်လဲဆိုတာတော့စဉ်းစားတဲ့သူရှိသလားမရှိပါဘူးစီတွေကိုနှစ်ပေါင်းများစွာစားချုံမုံတွေနှစ်ပေါင်းများစွာစားတော့ကြီးတွေဆိုးပိတ်ပြီးခုနပြောတဲ့သွေးတိုးတို့လင်ငန်းတို့ဖြစ်လာရင်အဲ့ဒါကိုဘာနာခေါ်လဲဝိညာကံနာသွေးကြောတွေပိတ်ဆိုးတဲ့အခါလေဖြတ်ပြီးတော့လက်ကမလုံနိုင်တော့ဘူးတနေ့နှစ်နှစ်သုံးနှစ်သုံးလုံးပဲလေဒီတိုင်းနေတဲ့အခါကျတော့အပူရေးမြတ်တောင်းမနေနိုင်ရင်ဖိထားတဲ့နေရာကဖိတဲ့နေရာအပူဓာတ်တွေများရင်အနာတွေဖြစ်လာမယ်။ဘုံမှာလှုပ်လို့မရတဲ့ကြောင့်အနာပေါက်ပြီးတော့အနာဖြစ်တာတကြောင်နဲ့ဒုက္ခတွေကြီးလိုက်တာငါပြင်ဝှကျွေးတွေဆိုပြီးတော့ပြောသလားမပြောဘူးလား။ဒါပေမဲ့အဲ့ဒါကိုပြုလုပ်ခဲ့တဲ့ကံတွေပဲ။အတိတ်ကကံလားဒီဘဝတွင်ကြုံခဲ့တာလားဆိုရင်ဒီဘဝတွင်ဖန်တီးခဲ့တာငငယ်လေးကနေစားတော့မှန်တဲ့ပုံပုံများကြတော့တောင်းတန်ုံဖောက်ပြန်မှုပေါ်သလားအဲ့လိုဖောက်ပြန်မှုပြင်းထန်တဲ့ဖောက်ပြန်မှုယောဂဝေနာမျိုးမလာပါဘူးခုနပြောတဲ့ဝဏ္ဏကန္နာလို့ခေါ်ရတော့အနာကြီးတွေမလာကြဘူး
ဘယ်လိုတော့ဟာကံကြောင့်ဖြစ်တာတွေစိတ်ကြောင့်ဖြစ်တာတွေဥဒ္ဓဟာရောဖြစ်တာတွေဒါတွေပြောပြတာအဲ့ဒီပြောလိုက်တဲ့အခုလိုပြောလိုက်တဲ့အခါကျတော့မိမိတို့ငကောထင်ထားတဲ့အထင်တွေဟာမှားတယ်ဆိုတာပေါ်သွားလိမ့်မယ်အခုပြောခဲ့တာသတိထားပြီးတော့ကိုယ့်ကိုယ်ကိုပြန်ကြည့်ရင်ငကောတော့ကိုယ်ထင်ထားတာနဲ့အထင်တွေဟာသတိထားပြီးဝေဖန်သုံးသပ်ကြည့်တဲ့အခါကျတော့အမှားဆိုတာပေါ်လာနိုင်သလားမပေါ်နိုင်ဘူးလားပေါ်လာနိုင်နေ။အဲပေါ်လာပြီဆိုတာနဲ့တပြိုင်နက်မိမိတို့ခန္ဓာကိုယ်မှာဖြစ်တဲ့ယောဂါတွေဟာပြဿနာမရှိတော့ပါဘူး။ယောဂါတွေဘလောက်အမည်မျိုးမျိုးနဲ့နာမည်တတ်တတ်ဖြစ်သွားတာတော့တမျိုးတည်း။ဘာဖြစ်တာလဲ။ဖောက်ပြန်မှုဖြစ်သွားတာ။အဲဒါလို့ဖောက်ပြန်မှုမှာစုပြီးကြည့်လိုက်တဲ့အခါကျတော့ဘာကြောင့်ဖောက်ပြန်လဲဆိုတဲ့အကြောင်းကိုမြင်သွားလားမမြင်ဘူးလား။မြင်တာပေါ့။ကံဆိုတဲ့ပြုလုပ်ချက်တွေမှားခဲ့လို့စိတ်ဆိုတဲ့စိတ်တွေမညီညွတ်ခဲ့လို့ဥဒုဆိုတဲ့အပူဝေးတွေမမှန်ခဲ့လို့မမျှခဲ့လို့အာဟာရဆိုတဲ့အစာအသောက်တွေလိုအပ်တဲ့လောက်မပြည့်စုံခဲ့လို့ဒါကြောင့်ယုတ်ကြည်ရပါဖြစ်သွားလဲဖောက်ပြန်လားယုတ်ဖောက်ပြန်တော့ဘယ်ပါဖြစ်တယ်ခေါ်လဲယောဂါဖြစ်တယ်ယောဂါဟာကြောက်စရာလားလို့မေးရင် AIDS ကြောက်သလားမကြောက်ဘူးလားစင်တုတ်ွေးမြင်းတုတ်ွေးတွေရောကြောက်သလားမကြောက်ဘူးလားအကုန်ကြောက်နေကြလူတိုင်းကြောက်ကြနေဒါပေမဲ့ဓာရီယာကူးတယ်ဘာဖြစ်တယ်ညာဖြစ်တယ်နဲ့ပြောနေကြမိမိတို့ခန္ဓာကိုယ်ဟာခုနပြောခဲ့တဲ့အတိုင်းခုခံစွမ်းအားရှိတဲ့ပုဂ္ဂိုလ်ခန္ဓာရည်ရှိတဲ့ပုဂ္ဂိုလ်များကြတော့ယောဂတုံတုံဝင်နိုင်သလားမဝင်နိုင်ပါဘူးအပူဝေးတန်ခံနိုင်တယ်အစာအသောက်တွေအာရှိအာနယ်တွေတန်ခံနိုင်တယ်စိတ်ပိုင်းဆိုင်ရာလည်းပဲအေးချမ်းတယ်ပြုလုပ်ချက်တွေလည်းပဲမှန်ကန်တယ်ဆိုလို့ရှိရင်အကောင်းနေပြုလုပ်နိုင်တယ်ဆိုရင်တောင်းတန်တန်တွေခံနိုင်တာကြီးပါပဲအဲဒါကြောင့်မလို့မိမိတို့ဟာအထင်တွေဟာအဲ့လိုမှားနေတယ်ဆိုတာကိုသတိထားပြီးကြည့်ရင်တွေ့ရလိမ့်ယောဂါတွေအများကြီးလို့ထင်သလားမထင်ဘူးလားတကယ်တော့ယောဂါဟာများသလားမများဘူးလားမများဘူးဆိုတာသတိထားကြည့်ရင်တွေ့မလားမတွေ့ဘူးလားအဲဒါသတိပဋ္ဌာန်ဒေသနာတော့ပါပဲသတိပဋ္ဌာန်လက်တွေ့လှုပ်လှုပ်တဲ့သတိပဋ္ဌာန်မှာအဲ့ဒါပဲတချို့ကြောက်ကြတယ်ခုနပြောတဲ့အတိုင်းပဲအဆုတ်ကလည်းမကောင်းနှလုံးကလည်းမကောင်းအသေးကလည်းမကောင်းကောင်းတာလည်းတခုမှမရှိယောဂါကြီးအများကြီးလို့ထင်ကြယောဂါမများပါဘူးတခုတည်းသတိထားကြည့်ရင်တွေ့ရကြိုက်တော့အဲ့လိုရုပ်ဖောက်ပြန်မှုဟာကာယပိုင်းဆိုင်ရာမှာတွေ့ရတဲ့အချက်အဲ့လိုရုပ်ဖောက်ပြန်လာတဲ့အခါကျတော့မိမိတို့စိတ်တွေဟာဒီရုပ်ကြီးပေါ်မှာမိပြီးတော့ဖြစ်ပေါ်ရတဲ့စိတ်တွေဟာဒီတံကိုမခံကျင်ကြပါဘူးနာရကျင်တာကိုမကြိုက်ကြပါဘူးခန္ဓာကိုယ်ကြီးဖောက်ပြန်ပြည့်စည်နေတာကိုကြိုက်သလားမကြိုက်ဘူးလားမကြိုက်ကြပါဘူးမကြိုက်တဲ့အခါကျတော့စိတ်မှာမကြိုက်ဘူးဆိုတဲ့သဘောပေါ်လာ။ဘာပေါ်လာလဲ။အဲ့ဒီမကြိုက်ဘူးဆိုတာသတိထားပြီးတော့ကြည့်လိုက်စမ်းပါ။သတိထားပြီးကြည့်ရင်ယောဂဝေနာဖြစ်တဲ့အခါမှာစိတ်ထဲမှာနင့်နေအောင်ခံရတဲ့ခံစားရတဲ့မကြိုက်မနစ်သက်ဘူးဆိုတာပေါ်သလားမပေါ်ဘူးလား။သိနိုင်သလားမသိနိုင်ဘူးလား။ဒီလိုဖြစ်နေတာကိုမကြိုက်ပါဘူးမကြိုက်ပါဘူးဆိုတာကြီးကအဲ့ဒီသဘောတရားကိုဝေဒနာတဲ့အဲ့ဒီသဘောတရားပါတယ်လေဝေဒနာခန္ဓာကိုယ်မှာဖောက်ပြန်မှုဖြစ်လာလို့မကြိုက်မနစ်သက်ပါဘူးလို့ခံစားရတဲ့စိတ်ထဲမှာဖြစ်ပေါ်တဲ့မျိုးတို့မြက်တဲ့ဖြစ်နေတာကိုဘာလို့ခေါ်လဲဝေဒနာရုပ်ဖောက်ပြန်လို့နာရကျင်တာဟာဝေဒနာမဟုတ်ဘူးနာကျင်တဲ့အခါကျတော့စိတ်ထဲကကြိုက်သလားမကြိုက်ဘူးလားမကြိုက်တာပါတယ်လေဝေဒနာအခံအခက်လိုက်တာဆိုတာကဲအဲ့တော့အဲ့ဒီဝေဒနာဆိုတာယောဂါကိုလိုက်ပြီးတော့ဝေဒနာဟာလည်းပဲအများကြီးဖြစ်လာတာပဲယောဂါကိုလိုက်ပြီးတော့ဝေဒနာဟာဘာဖြစ်သလဲအများကြီးခလုတ်တိုက်လို့ခြေထောက်လေးပဲ့သွားတယ်စိုးရင်စိတ်သိမ့်မရှိပါဘူးပြန်ပြောက်ဖို့လွယ်တယ်လို့ထင်သလားမထင်ဘူးလားထင်တယ်ခြေထောက်မှာအကျိဖူးဖြစ်တယ်ကျင်းစာဆိုလို့ရှိရင်စိတ်ထဲကစိုးရိမ်သလားမစိုးရိမ်ဘူးလား
ฉราวคลุไดลุเป้ตะลอกตองมนาบ่าวมนาบิเมคุณน่ะပြောတယ်เจ็บอูဖြစ်လို့စိတ်ကမှတ်ထားတယ်ဟာဒါတော့กินสาပဲဆိုရင်ဆိုရင်စိတ်ကပူကြီးသလားမကြီးဘူးလားပူကြီးရဲ့ฉราวเป้ตွားတဲ့အနာလေးဟာဟောဒါတော့အနာပဲရိုးရိုးตาမှန်ပဲရိုးရိုးตาမှန်ဖြစ်တဲ့အတွက်ကြောင့်စိတ်ကလည်းตาမှန်လို့ထင်တဲ့အတွက်ကြောင့်ဆိုရင်စိတ်သိမ့်မရှိပါဘူးအခြေအဖူးအနေနဲ့ဖြစ်လာတဲ့အခါကျတော့စိတ်ထင်ရပြောင်းသွားတယ်ဒါကဘာဖြစ်တာလဲကင်းစားကင်းစားဆိုလို့ချင်းစိတ်ကပူပူသလားမပူဘူးလားပူကြောက်သလားမကြောက်ဘူးလားနာတာတော့ခြေထောက်ပဲသလောက်မနာဘူးနော်ဒါပေမဲ့မိမိတို့စိတ်အထင်ကြောင့်ခြေထောက်ပဲတဲ့အနာထဲခြေထောက်မှာအထဲမှာအဖူးပေါ်ပြီးတော့ကင်းစားလို့စိတ်ထဲမှာဖြစ်ပေါ်လာတဲ့ခံစားချက်ဘယ်ရပူပြီးတော့စိတ်ထဲမှာခံစားချက်ပြင်းထန်တယ်လဲကင်းစားလို့ထင်တဲ့ခံစားချက်ကပူပြင်းထန်တာပေါ့ပူပြီးတော့ကြိုက်သလားမကြိုက်ဘူးလားမကြိုက်ပါဘူးမနစ်တဲ့ပါဘူးအဲဒီတော့အနာကိုလိုက်ပြီးတော့ခံစားချက်ဟာတိတ်ထဲမှာခံစားချက်ပြင်းထန်တာနဲ့ယော့နဲတာနဲ့များတာဖြစ်သလားမဖြစ်ဘူးလားဖြစ်တယ်ယောဂါတွေကခုနတုန်းကမိမိတို့ထင်ထားတဲ့ယောဂါတွေကိုအများကြီးလို့ထင်ထားတယ်ယောဂါတွေအများကြီးထင်ထားတဲ့အတွက်ကြောင့်စိတ်ရဲ့ခံစားချက်ဟာလည်းပဲအပြုတ်အပြင်းအပြင်းအများကြီးဖြစ်လာသလားမဖြစ်လာဘူးလားဖြစ်လာတယ်အဲ့လိုအများကြီးဖြစ်လာတော့ကိုယ့်ကိုယ်ကိုကိုယ်ပြန်ကြည့်ရင်ခံစားချက်တွေကမတူကြဘူးဒါကတော့ခံစားချက်နည်းနည်းပဲခံစားဒါကတော့အများကြီးခံစားရတယ်ခံစားချက်တွေလည်းအများကြီးလို့ထင်လာသလားမထင်လာဘူးလားထင်တယ်ယောဂါကိုလိုက်ပြီးတော့ခံစားချက်တွေလည်းအမျိုးမျိုးဖြစ်နေတော့အဲ့ဒီခံစားချက်တွေကိုလည်းပဲငါတို့တော့အများကြီးစိတ်ထဲမှာခံစားနေရတာပဲလို့လူတွေထင်တတ်ကြတယ်ဒါဆိုရင်ခုနကတော့ယောဂါကိုပြန်ကြည့်ယောဂဟာအများကြီးလားတခုတည်းလားတခုတည်းလို့သိလိုက်တာနဲ့တပြိုင်နဲ့ခံစားချက်ဟာလည်းပဲငကိုယ်တော့ကတော့ယောဂကိုလိုက်ပြီးခံစားချက်တွေအများကြီးဖြစ်နေတယ်လို့ထင်လိုက်ပါထင်ကြပါလိမ့်မယ်တကယ်တော့ယောဂသည်ပင်လင်တခုတည်းဆိုတော့ခံစားချက်ကလည်းပဲဘာဖြစ်လာမလဲတခုတည်းပဲအပြောကိုလိုက်ပြီးတော့ခံစားချက်တွေပြင်းထန်လို့အယောတော့ပြစ်ပေါ်နေကြတာတကယ်တော့ခံစားချက်ဟာယောဂသာတခုတည်းဆိုလို့ရှိရင်ခံစားချက်လည်းပဲဘယ်နှခုထွက်လာမလဲတခုတည်းပဲထွက်လာလိမ့်မယ်ကဲအဲ့ဒါကိုအဲ့ဒါကိုသတိထားပြီးကြည့်ပါခံစားချက်ဝေဒနာဟာဘုရားက၃မျိုးပိုင်းပြထားတယ်မကောင်းပါဘူးစိတ်ထဲမှာမခံချင်ပါဘူးဆိုတဲ့ဒုက္ခဝေဒနာတစ်ချက်စိတ်ထဲမှာဟိုးနေလို့ထိုင်လို့အဆင်ပြေပါတယ်အဆင်ပြေတယ်သိကောင်းတာပဲမြင်ရတွေ့ရကြားစားတဲ့နေရာမှာကိုမြင်နေတာလေးတွေမြင်ရကြားချင်တာတွေကြားစားချင်တာတွေစားထိတွေ့ချင်တဲ့ထိတွေ့တွေကောင်းမှုမှုထိတွေ့ရ။ဟောအဲ့ဒါကြောင့်မလို့ကောင်းလိုက်တာလို့စိတ်ထဲမှာမခံကြီးမခံတာမဟုတ်ဘဲနဲ့အဲကျဉ်းနှက်နေတဲ့အဲ့ဒီခံစားချက်ဒုက္ခဝေဒနာတဲ့။နောက်တကဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်သွားရင်လာရင်ခြေတော့ပေါ်ကျမ်းမြင်ကျမ်းမြင်ပေါ်ခြေတော့ဝင်နင်းလိုက်တယ်ကျမ်းမြင်တဲ့ခြေထောက်နဲ့ထိတာကောင်းတယ်လည်းမမှတ်ပါဘူးမကောင်းဘူးလည်းမမှတ်ပါဘူးကလထိုင်မှာကိုယ့်အကုတ်ထိုင်နေတယ်ကောင်းတယ်လို့မှတ်သလားမမှတ်ပါဘူးမကောင်းဘူးလို့မှတ်သလားမမှတ်ပါဘူးအဲ့ဒါလို့ကောင်းတယ်လည်းမဟုတ်မကောင်းဘူးလို့မဟုတ်ဘူးဆိုတဲ့ခံစားချက်အဒုက္ခမဒုက္ခလို့ခေါ်တဲ့ဥပိ္ပခာဝေဒနာဝေဒနာဘယ်နှမျိုးလဲ၃မျိုးအဲ့ဒါလို့ဝေဒနာဟာမျိုးစားအပြင်ကြည့်ရင်၃မျိုးပဲရှိပါသတိထားပြီးကြည့်ပါအဲ့ဒီဝေဒနာ၃မျိုးမှာမအသေးစိတ်အဖြစ်ပိုင်းတော့ကိုးပိုင်းဆိုပြီးတော့အဲ့ဒါလိုထွက်လာ။ကြဲအဲ့တော့ဒီဝေဒနာ၉ပါးဇာယသတ်မှတ်မယ်ဆိုရင်တော့အများကြီးပေါ့။အလုံးစင်မှာတော့အခုပြောခဲ့တဲ့အတိုင်းမှာပဲဝေဒနာဘယ်နှမျိုးပဲရှိမလဲ၃မျိုး။ယောဂဖြစ်လို့မခံကြီးမခံတာဖြစ်ရင်ဒုက္ခဝေဒနာ။ယောဂမဟုတ်ဘဲနဲ့စိတ်ထဲမှာအဲ့လိုပေါက်ပြံမှုကမပြင်းထန်လို့နေသာထိုင်သာနဲ့ကျေနပ်နေတဲ့ဆရာနဲ့ကြုံခဲ့ရင်ဒုက္ခဝေဒနာသာမမန္တန်အဖြစ်ဖြစ်ပေါ်နေတဲ့ခံစားချက်ကြတော့ဥပိ္ပခာဝေဒနာဝေဒနာဘယ်နှမျိုးလဲ
ေဝေဒနာဒါစာထဲမှာတတ်မှတ်တဲ့သဘောတရားဖြစ်လေအဲ့ဒါလို့ဖြစ်လာခန္ဓာကိုယ်ဖောက်ပြန်မှုနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာတဲ့ဝေဒနာဟာ၃မျိုးတောင်လို့ပြောပါတယ်ဒါပေမဲ့တကယ်တော့ဝေဒနာဟာဘယ်နှမျိုးပဲလဲ၁မျိုးတည်းခန္ဓာကိုယ်ဟာကောင်းဘက်ပဲသွားသွားဆိုးဘက်ပဲသွားသွားဖောက်ပြန်မှုတစ်ခုတည်းဆိုရင်ဝေဒနာလည်းပဲဘယ်နှခုလာမလဲတစ်ခုတည်းလာမှာအကောင်းဆိုကောင်းတာလည်းမဟုတ်ဆိုးတာလည်းမဟုတ်ဘူးဆိုတာဖယ်လိုက်ရင်ပါသွားတွေ့ခံစားချက်ဆိုတာသွားတွေ့မယ်ဘာနဲ့တွေ့နိုင်လဲတတိနဲ့တွေ့နိုင်ပါတယ်ဘာထားကြည့်ရင်တွေ့ရမယ်တတိထားကြည့်ရင်တွေ့ရမယ်ကဲအဲ့တော့အခုလောကမှာခုနတုန်းကသတ်မှတ်ပေးထားတယ်လူတွေလည်းအများကြီးရှိလူတွေများတော့ယောဂများသလားမများဘူးလားများတယ်အပြင်တော့ရေမြေဆိုတဲ့ဩဃာတာအဆောက်အဦတွေလည်းပဲအများကြီးဖြစ်အဲ့ဒါတွေများနေတော့အဲ့ဒီကနေပြီးတော့ပဲယောဂတွေများသလားမများဘူးလားများနေကြဒီသာဥတွေနဲ့ပတ်သက်ပြီးတော့အကောင်းနေနေဆိုးနေနေအဲ့ဒီလိုနေရာနေယောဂဝေဒနာတွေဖြစ်တာတွေများနေကြတတ္တလောကကြီးလိုက်ပြန်တော့လည်းအများကြီးဩဃာတလောကကြီးလိုက်ပြန်တော့လည်းအများကြီးဟောတကယ်တော့ဒီလိုများနေတာတွေဟာအခေါ်ပြောတွေနဲ့ခွဲထားလို့တာများနေတာပြန်ပြီးတော့စုကြည့်လိုက်မယ်ဆိုရင်ပြန်ပြီးတော့စုကြည့်လိုက်မယ်ဆိုရင်ခံစားမှုအပြင်ဘယ်နှမျိုးရှိ1မျိုးတည်းဖောက်ပြန်မှုအပြင်ဘယ်နှမျိုးရှိ1မျိုးတည်းယောဂအပြင်ဘယ်နှမျိုးရှိ1မျိုးတည်းအဲ့ယောဂနဲ့ပတ်သက်ပြီးတော့ခံစားမှုအပြင်ဘယ်နှမျိုးရှိ1မျိုးတည်းပေါ့ယောဂတော့မှ1မျိုးတည်းဆိုခံစားမှုကလည်းပဲ1မျိုးတည်းပဲရှိတော့မှာပေါ့ဒါပေမဲ့မိမိတို့ရဲ့စိတ်ထင်မှာယောဂတွေကထွေထွေလူတွေကအများများပြည့်ပြည့်တော်တော်ရေမြေတွေကမျိုးမျိုးလို့ထင်နေကြ။အဲ့ဒီအထင်ကိုပဲလူတွေဟာအခိုင်အမာလှုပ်ထားသလားမလှုပ်ထားဘူးလား။အခိုင်အမာလှုပ်ထားတဲ့အတွက်ဘာဖြစ်ပေါ်လာသလဲ။အတ္တဆိုတာဖြစ်ပေါ်လာ။ကိုယ်ထင်ကိုအမှန်လို့ထားတယ်။ကိုယ်ထင်ဟာတကယ်တော့အမှန်တကူမှမပါပါဘူး။ကိုယ်ထင်တဲ့အတိုင်းမှန်နေမယ်ဆိုရင်ဘုရားကဒီလိုပွင့်ပြီးဒီတရားတွေတော်ဟောเสียလို့ပါမလား။မလိုပါဘူးအထင်တိုင်းထားလိုက်ရုံပါပဲအထင်တိုင်းမှန်နေတယ်ဆိုရင်ဘာပြောင်းစရာလိုမလဲဘာမှပြောင်းစရာမလိုဘူးဘာကျင့်စရာလိုမလဲဘာမှလည်းကျင့်စရာမလိုဘူးအခုတော့အထင်တိုင်းမမှန်တဲ့အတွက်ကြောင့်အထင်တွေဟာမှားနေပါတယ်ခုနတော့ဒီလိုပဲကိုထင်ထားတာကြည့်စမ်းလူတွေကိုမျိုးမျိုးလို့ထင်သလားမထင်ဘူးလားယောဂတွေမျိုးမျိုးလို့ထင်သလားမထင်ဘူးလားဝေဒနာတွေကိုမျိုးမျိုးလို့ထင်သလားမထင်ဘူးလားတကယ်တော့ဘာပဲလာလာအဲ့ဒါလိုအမျိုးမျိုးဖြစ်နေခြင်းဟာအမိပြောဆွဲတွေကြောင့်ဖြစ်နေတာတတိထားပြီးကြည့်လိုက်ရုပ်ပိုင်းဆိုင်ရာမှာလည်းတဖြည်းဖြည်းကိုနီးစားရလေးဆွဲပြီးကြည့်လိုက်တခုစီအသေးစိတ်တော့လိုက်ခွဲချမ်းစိတ်ဖြာမနေနဲ့ခွဲချမ်းစိတ်ဖြာနေလို့ကတော့အချိန်မရှိပါဘူးခွဲချမ်းစိတ်ဖြာနေအချိန်မီပါမလားမမီပါဘူးလိုရင်းရောက်အောင်ကြည့်ရဘာဖြစ်လို့လဲဆိုတော့အချိန်တိုးလို့လူတယောက်ဟိုးကနေပြီးတော့ရှေ့ခေတ်တုန်းကလူရဆိုရင်မြားမှန်နေပဲဆိုကြပါသေး။မြားစုတဲ့အခါမှာဒီမြားကြီးဆွဲနှုတ်ပြီးသူဆေးကူးဖို့ပဲရေးကြည့်တာပဲ။အဲ့ဒါကိုထွက်နေတဲ့သွေးတွေကိုတိတ်အောင်ဆေးထည့်လိုက်ဆေးထည့်အကျက်ဆေးထည့်သွေးတိတ်ဆေးထည့်ပျောက်သွားဖို့ရေးကြည့်တာ။လူတယောက်မြားမှန်တဲ့နေရာမှာဒီမြားကိုနှုတ်ပြီးတော့ဆေးဝအမြန်ခုနိုင်ဖို့ပဲအရေးကြီးတာအဲ့ဒါမြားမှန်နေတာဒီမြားစိတ်ကမတက်ခင်လေးဒီလိုကုလိုက်တော့မှအလင်းအမြန်လှုပ်တော့မှအမှန်နေတဲ့မြားကိုသေချာကြည့်ပြီးတော့ဒီမြားကဘယ်ကလာတာလဲဘသူကပြစ်တာလဲအတူရှိရဘလောက်လဲနော်ဘာနဲ့လှုပ်ထားတဲ့မြားလဲအရှိဘက်ကလားနောက်ဘက်ကလားတောင်ဘက်ကလားမြောက်ဘက်ကလားအဲ့လိုဓာတ်လျှောက်ပြီးအသေးစိတ်ဝေဖန်နေမယ်ဆိုရင်ညမှန်တဲ့ပုဂ္ဂိုလ်သိမလားမသိဘူးလားသိမှာအဲ့ဒီသဘောတရားလေးအတိုင်းပဲအခုမိမိတို့သတိပဋ္ဌာန်ဒေသနာတော်မှာကိုယ်မားနေတယ်လို့ပြောတာကိုမာမန်သိအောင်သတိထားပြီးပါလို့ရမလဲကြည်ပါသတိထားပြီးကြည်တဲ့နေရာမှာဟိုဒီဒီလေးလျှောက်ဝေဖန်မနေနဲ့ခုနပြောသလိုပဲမိတောက်ဖို့အရေးကြီးတယ်ထင်းနဲ့တောက်လဲတောက်ဖို့မိသွေးနဲ့တောက်လဲတောက်ခဲနဲ့တောက်တွန်တောက်ဖို့ဘာနဲ့ပဲတောက်တောက်မီးတောက်ဖို့အရေးကြီးတယ်မီးရဖို့အရေးကြီးတယ်အခုတရားသဘောမှလည်းပဲ
အမှန်ကိုသိဖို့ပဲအရေးကြီးတယ်ဘယ်လမ်းကြောင်းကတိတိဘာလေးဆွဲပြီးပဲတိတိကာယပိုင်ဆိုင်ရာမှာအများကြီးရှာပြီးမှသိကြရမလို့ဘူးတခုမိသိတာပဲဝေဒနာပိုင်းဆိုင်ရာမှာလည်းအခုအပြောအဖြစ်တော့ဝေဒနာတွေအမျိုးမျိုးရှိသလားမရှိဘူးလားရှိပါတယ်တကယ်တော့အဲ့ဒီအမျိုးအစားတွေလိုက်ခွဲနေလို့ရှိရင်ခုနမြားမှန်တဲ့လူကိုမြားဝေဘာနေသူနေရာတည်သွားမယ်အချိန်မီပါမလားမမီပါဘူးခုချိန်မရလိုက်ဘူးဖြစ်သွားတယ်ဒါအောင်ဝေဒနာနုပဒနာနဲ့ပတ်သက်ပြီးတော့ဝေဒနာနုပဒနာတိဖြန်နဲ့ပတ်သက်ပြီးတော့မိမိတို့ခန္ဓာကိုယ်မှာပေါ်လာတဲ့အချက်တွေဖောက်ပြန်မှုတွေကိုရောက်လာတဲ့အခါသတိထားပြီးကြည့်လိုက်စမ်းပါโอ้ไม่ใจบ่าวมินิดะบ่าวสุดาแล้วเว้ยบาปอดาแลเวรณาอาคันอาแค่ได้หาบาแล้วแลเวรณาขันษาแจ่ไม่ใจดาแล้วไม่เข้าบ่าวใจได้แล้วไม่ใจบ่แล้วไม่เข้าบ่โลตริยะไล่ดากะดาแล้วเว้ยบาแล้วเวรณาขันษาแจ่ปอจิ้นมาเว้ยนาวดิเช่หนีลุถ่ายลุก้องในคามาสิทธิ์แท้ก็จีนาตายาเนี่ยดาแล้วเว้ยบาปอดาแลเวรณาขันษาแจ่ปอအဲ့တော့အကောင်းပဲဖြစ်ဖြစ်ဆိုးပဲဖြစ်ဖြစ်အကောင်းဆိုးမရောပဲနဲ့တတ်တယ်ပဲဖြစ်ဖြစ်ခံစားချက်ပေါ်ခြင်းပဲလို့ဒါတစ်ချက်တည်းရှင်းလိုက်။ဘာတွေပဲဘာတွေပဲအသေးစိတ်ခွဲနေရင်အချိန်မီပါမလားမမီပါဘူး။အဲ့တော့ဒီချို့ဟာကိုယ်ဘူးတုဒ္ဒရှိရင်ရှိသလောက်အဲ့ဒါလို့လိုက်ပြီးတော့ဝေဖန်တတ်ကြ။အဲ့ဒါလို့ဝေဖန်နေလို့ကတော့လုံးငန်းမှာနောက်နေလိမ့်မယ်တဲ့ဘုရားလက်ထက်ကရှင်သာရိပုတ္တရာတို့ရှင်မောဂ္ဂလန်တို့ရှိကြရှင်သာရိပုတ္တရာပညာဉာဏ်အရာမှာဤတည်းရမယ်ပုဂ္ဂိုလ်ရှင်မောဂ္ဂလန်ကတော့တကောအရာမှာဤတည်းရပညာနဲ့တကောလောကတဘာဝအရာကြည့်ရင်ပညာကသင်ကြားမှုပိုင်းတကောကလှုပ်ဆောင်မှုပိုင်းတူသလားသဘောတရားချင်းမတူတကောကဘယ်ပိုင်လဲလှုပ်ဆောင်မှုပိုင်ပညာကသင်ကြားမှုသိမြင်မှုပိုင်အဲ့ဒီအချက်နှစ်ချက်မတူကြဘူးဘုရားသာသနာတော်မှာကြည့်ဘုရားကလက်ဝဲနဲ့လက်ရာခန့်လာအသိပညာတတ်ပညာရှင်လက်ရာတို့အဓိကကြအဲ့ဒီအသိပညာတတ်ပညာနဲ့ဒီဘက်ကအလौဒဘောအရာစွန့်ဆောင်ရည်ရှိမှုတကောလက်ရာသမားတကယ်အကြောင်းကိစ္စရှိရင်ဘုရားကအလုံးနဲ့ပတ်သက်လာရင်ရှင်မမောက္ကလံကိုခိုင်းတယ်။အသိဉာဏ်ပေးမှုနဲ့ပတ်သက်လာရင်ဘုသူ့ကိုခိုင်းတယ်။အရှင်သာရိပုတ္တရာကိုခိုင်းအလုံးသမားနဲ့အသိပညာအတတ်ပညာပိုင်းမှာအတတ်ပညာသမားနဲ့ရှင်ကြည့်အသိပညာအတတ်ပညာသမားအများကြီးလေလာသူရိသနာတွေပြုမှတ်တမ်းတွေရေးအချက်အလက်တွေအများကြီးစုဆောင်ပါလိုသလားမလိုဘူးလားလိုတယ်အလုံးသမားကြတော့အဲ့ဒီလိုအချက်လက်တွေအများကြီးသူ့ခေါင်းထဲမှာရှိသလားမရှိပါဘူးမရှိဘူးအလုံးသမားမှာဘာမရှိဘူးလောက်ကြာကြီးထားလုံးလိုက်တာပဲထားလုံးလိုက်တော့ပြီးသလားမပြီးဘူးလားပြီးသွားတယ်အတိအတပညာကြတော့အဲ့ဒီလိုလောက်ကြာကြီးထားလုံးသလိုလုံးလို့မရဘူးအကုန်လုံးဒါကဒီလိုရှိတယ်ဟိုဟာကဟိုလိုရှိတယ်အသေးစိတ်ချဲ့လက်တွေနဲ့သူ့မှာစုစည်းရတယ်ရှာဖွေရတယ်စဉ်းစားရတယ်သုံးသပ်ရတယ်အသည့်အတတ်နဲ့အလုံးနဲ့တူသလားမတူဘူးလားမတူပါဘူးအဲ့တော့အသည့်တတ်ပညာကြောင့်ပဲခုနအလုံးဆိုတဲ့အလုံးကပေါ်လာတယ်အသည့်တတ်ကညွှန်ကြားချက်အလုံးကပြုလုပ်ဆောင်ရွက်ချက်တခုနဲ့တခုသဘောချင်းမတူကြဘူးအသည့်ပိုင်းဆိုင်ရာမှာတော့အသေးစိတ်ရလိမ့်မယ်အလုတ်ပိုင်းဆိုင်ရာမှာတော့အသေးစိတ်ရလိုသလားမလိုပါဘူးအစားအုပ်တခု၆ဆိုရင်၆ပေါ့ဥက္ခဲနဲ့တိုက်၆တဲ့ကဥက္ခဲနဲ့ဒီကမဆလာနဲ့ကတ်လိုက်လို့ရှင်ဥက္ခဲတွေတစ်ဖေးဖေးနဲ့တက်သွားတိုက်တာ၆ဦးဖြစ်မှာသာပေထဲမှာရေးထားတာကတော့အတိပိုင်းဆိုင်ရာမှာတော့မဆလာဖြော်တဲ့နေရာမှာဘလို့စက်နော်အချိုးတွေဘလို့ထဲ၊နဲဘလောက်ထဲ၊ဘီလက်မြေဘလောက်ထဲ၊ကြောက်ဘလောက်ထဲ၊ရေဘလောက်ထဲ၊ထုံဘလောက်ထဲအစားရှိသည်ဖြင့်အဲ့ဒါလို့အဲ့ဒီစူးစမ်းနေဒါအတိပညာရှင်ကနေပြီးတော့ပြောရ
အသိပညာဓာတ်ပညာရှင်ကပြောတော့အလौဒမာကလောက်ပါတယ်အလौဒမာလောက်တဲ့အခါကျတော့သူပြောတဲ့အတိုင်းပဲခုနပြောတဲ့အချိန်တိုင်းပဲချိန်မိထည့်လိုက်လုပ်ငန်းသဘောအရပေါ်သလားမပေါ်ဘူးလားပေါ်သွားတာပဲအလौဒဘောအရလုပ်နေတဲ့ပုဂ္ဂိုလ်ဟာအသိပညာရှင်ပြောတဲ့အတိုင်းသူ့လုပ်ငန်းမှာသူ့ဒေသနာပြုသလားဆိုရင်မပြုပါဘူးသူလုပ်เสียရှိတာသူကသူကောက်လုပ်သွားတာဟိုကပြောတဲ့အတိုင်းကောက်လုပ်လိုက်ကိစ္စပြီးသလားမပြီးဘူးလားပြီးတယ်ဦးဇင်းတို့အကြောင်းမှာကျောင်းသားလေးတယောက်ရှိတယ်ငငယ်လေးတွေကနေတာအဲ့ဒီပြန်ဆရာကြီးကသူ့ကိုသင်ပေးထားတယ်ခုနပြောတဲ့အတုံးပြပုံပြူနီးပေါ့လေစီပုံချောပုံအဲ့ဒါတွေသူ့ကုံကျွမ်းခြင်းဒါပေမဲ့သူဟာအလौဒ္ဓဘောရတာကျွမ်းကျင်တာအသာဝတ္ထုဆောက်တော့မယ်ရေကန်ဆောက်တော့မယ်အုပ်ဘလောက်ကုန်မလဲတဲရီဘီလက်မြေတွေဘလောက်ကုန်မလဲတွက်ခိုင်းကြည့်သူမတွက်တော့အဲ့ဒီရေကန်ကိုရေလုံအောင်သူဆောက်နိုင်တိုက်တလုံးဆောက်မယ်သူဆောက်နိုင်တယ်အမြင့်ဘလောက်အလျားဘလောက်အနံဘလောက်အဲ့ဒါလို့ပြောလိုက်ရင်အဲ့ဒီတိုင်းလုံနိုင်အဲ့ဒါမှဘလောက်ကုန်ကြမလဲဘယ်တော့ပြီးမလဲဘာတွေဘလို့ဝယ်ရမလဲဆိုရင်သူမသိဘာกว่าละอติเนี่ยอัตกว่าอလုံးเนี่ยอติปัญญาเนี่ยกว่า तू อ่ะหลุดตัดดล่ะไม่หลุดตัดอูล่ะอติสิทธิ์တော့ तू ตีดล่ะอติปัญญาရှင်จ้ะတော့ तू อ่ะอติสิทธิ์ตีเด่ดาใบแม้อလုံးมาจ้ะတော့ तू โหลดลงยะล่ะไม่อยากบ่อติเนี่ยอัตติอလုံးหลุดได้ญามาเบยอ่ะเมียนแหละเออตัดဆိုတဲ့อလုံးตมาอလုံးหลุดได้ญามาเมียนแหละอติสิทธิ์จ้ะတော့ तू โหลดล่ะဆိုရင်မလိုပါဘူးအဲ့ဒါဘာပြောချင်တာလဲဆိုတော့အသိပညာဟာအသေးစိတ်ရတဲ့အတွက်အချိန်ကြာတယ်အလုတ်ကတော့အချိန်သိမ့်မကြာပါဘူးတွေ့တဲ့သူဟာအကြာကြီးတွေ့ရတယ်အလုတ်လုတ်တဲ့သူဟာသိမ့်မကြာပါဘူးရှင်မောက္ခလန်နဲ့ရှင်သာရိပုတ္တရာယဟန္တာဖြစ်ဖို့အရေးမှာရှင်မောက္ခလန်ဟာ9ရက်ခန့်မြနဲ့ယဟန္တာဖြစ်ပါအရှင်သာရိပုတ္တရာက25ရက်ကြာလောက်တော့မှယဟန္တာဖြစ်ဘာကြောင့်အဲ့လိုကွာဝါလဲဆိုတော့ဘိုးဘက်ကအသိဉာဏ်ပညာရှင်ဆိုတာကခုနပြောသလိုပဲစဉ်းစားနေရှင်းနောက်ချိန်ဆဝေဖန်သုံးတအဲ့လိုစဉ်းစားပြီးအသေးစိတ်နေတဲ့အတွက်ကြောင့်အချိန်တူတူတွဲမှပြီးသလားမပြီးပါဘူးစဉ်းစားတော့ကြာသလားမကြာဘူးလားကြာတယ်ရှင်မမောက္ကလန်တကိုးဆိုတာစွမ်းဆောင်ရည်ရှိတဲ့ပုဂ္ဂိုလ်โอเคခုမြန်မာစကားလုံးရပြောရင် तू อ่ะအသိပညာတတ်ပညာရှင်မဟုတ်ဘူးအလုပ်စွမ်းအားရှိတဲ့ပုဂ္ဂိုလ်လှုပ်ဆောင်ချက်အားကောင်းတဲ့ပုဂ္ဂိုလ်ဒါလို့ဆိုရင်ချက်ချင်းလှုပ်လိုက်တယ်လှုပ်လိုက်တဲ့အတွက်ကြောင့် तू อ่ะပြီးသလားမပြီးဘူးလားပြီးပါတယ်ဒါပေမဲ့အသေးစိတ်ချက်လက်ကြတော့သူ့ကိုမေးလို့ရလားမရပါဘူးရှင်သာရိပုတ္တရာကြားတယ်ဒါပေမဲ့အလုပ်လုပ်တဲ့နေရာမှာရှင်သာရိပုတ္တရာရတဲ့နေရာမှာကြားတယ်ဒါဘာကိုပြောချင်တာလဲဆိုတော့အခုသတိပဋ္ဌာန်ဒေသနာတော်မှာမိမိတို့ကိုဒီကပြောပြနေတဲ့နေရာကိုဘာလုံးမှလည်းအသိပညာရှင်ဖြစ်ဖို့လားအလုလုဖို့လားဆိုရင်အလုလုဖို့အတွက်ဆိုရင်တော့ရတာလေးဆွဲပြီးတော့သတိထားပြီးသုံးလိုက်ပြီးတော့အသိပညာတတ်ပညာရှင်ဖြစ်ချင်တော့ဒီလောက်နဲ့ရမလားမရပါဘူးအသေးစိတ်မှားလိမ့်မယ်စဉ်းစားမယ်ဝေဖန်သုံးသပ်မယ်ခုနကကို့အမှန်နဲ့များအဒဟာရှိလားအတူလားအဘူးလားဝိုင်းလားချွန်းလားဘာရောင်လဲဘသူပြစ်တာလဲနော်တန်လားတစ်လားကြီးလားငွေလားအဲ့လိုရှောက်စင်းသားနေမယ်အချိန်မီပါမလားမမီတော့သေသွားနိုင်အဲခုခေတ်ကာလကခုနပြောသလိုပဲတက်တန်ကတို့တယ်တက်တန်တို့တော့ဘုရားလည်းပွင့်ဝါတဲ့တက်တန်တို့တော့အဓိကအဖြစ်ပညာထားပြီးသုံးပါသူတရားတော်တွေမှာပညာရက်တွေအကုန်ပြည့်ထည့်ပေးသွားအဲ့ဒီထဲပေးသွားတဲ့အတိုင်းပဲခုဦးဇင်းတို့တတ်နိုင်သမျှထုတ်ပြောတဲ့အခါမှာအသည့်ဇင်ရနဲ့အလုဇင်ရအလုဇင်မှာတော့လူရလေးဆွဲသုံးလိုက်အလုပြီးသလားမပြီးဘူးလားပြီးပါတယ်အခုဝေဒနာနုပဒနာမှာဝေဒနာ3မျိုးကနေ6မျိုးအထိသူတို့ပိုင်းပြထားတကယ်တော့အဲ့ဒီ6မျိုးလိုအပ်သလားဆိုရင်အလုလုတဲ့အခါမှာမလိုအပ်ပါဘူး3မျိုးတောင်လိုသလားမလိုပါဘူးဘယ်နှမျိုးလိုလဲခန္ဓာချက်တစ်ခုဖြစ်ပေါ်ခြင်းဆိုရင်ကိစ္စပြီးတာသတိထားကြည့်ခန္ဓာချက်ဖြစ်ပေါ်ခြင်းအဲ့ဒါလိုရင်းရောက်သွားတာအဲ့ဒီခန္ဓာချက်ကိုပဲဒုက္ခလ ీల ဒုက္ခလ ీల ဥပေက္ခလားဆိုတာခွဲခြားဝေဖန်နေရင်ရှေ့တိုးနိုင်မှာအချိန်မီပါမလား
မမီဘူးပညာရအနေနဲ့မသုံးသပ်ပါနဲ့အလုတ်ဘောမှာအလုတ်ပြီးချင်းရင်ခုနပြောတဲ့အတိုင်းပဲတွေ့ရမြင်ရဆွဲပြီးတော့အသေးစိတ်ပြီးဝေဖန်မနေနဲ့ဒါပေရတော့အသေးစိတ်ပြီးဝေဖန်ပြထားမယ်အခုဒီကပြောထားတဲ့အခါမှာဂျာဘူးနာဝရှိအောင်လို့ဒါလေးကဒီလိုရှိတယ်လို့ပြောထားတာတကယ်လုံးလုံးတဲ့အခါမှာကျတော့ခုနပြောတဲ့အတိုင်းပဲဩဒါကတော့ဘယ်ခံစားချက်ကပေါ်လာတဲ့ဘာဝေဒနာပဲဩဒေဒါကတော့ဘာဖောက်ပြန်မှုကပေါ်လာတဲ့ဘလို့ခံစားချက်ပဲအဲ့ဒါလို့ဒါလုံနေမယ်ဆိုရင်အလုတ်ရှင်မှာနောက်နေမလားမနောက်နေဘူးလားနောက်နေလိမ့်မယ်ကြည်တော့ဝေဒနာသည်ကိုယ်ထင်ရတော့အမျိုးမျိုးလို့ထင်သလားမထင်ဘူးလားယောဂါတွေသည်မိမိတို့ထင်မှာအမျိုးမျိုးလို့ထင်သလားမထင်ဘူးလားထင်ပါတယ်ယောဂအမျိုးမျိုးလို့ထင်တော့ယောဂအကြီးအသေးလို့ခွဲပြီးတော့ကြောက်ရွံ့မှုလည်းပဲအမျိုးမျိုးဖြစ်သလားမဖြစ်ဘူးလားဝေဒနာမျိုးမျိုးလို့ဖြစ်တဲ့အတွက်ကြောင့်ယောဂမျိုးမျိုးလို့ခွဲရင်ဝေဒနာဟာလည်းပဲဩအကြီးအသေးပဲဒါကတော့တိတ်မပြောပါလောက်တဲ့ဝေဒနာပဲဒါကတော့မပြောပါလောက်တဲ့ယောဂပဲဒါကတော့ဩတိတ်ရေးကြီးတဲ့ယောဂပဲဆိုပြီးတော့စိုးရိမ်မှုပူပန်မှုခံစားမှုတွေပြောင်းနိုင်သလားမပြောင်းနိုင်ဘူးလားပြောင်းနေနိုင်တယ်ကွာခြားနိုင်တကယ်တော့ဝေဒနာဆိုတဲ့တကယ်တော့ယောဂဆိုတာလည်းဘယ်နှမျိုးလဲတမျိုးတည်းပါယောဂတမျိုးတည်းရှိသလိုအဲ့ဒီယောဂကိုအမိပြုပြီးခံစားရတော့တိရတိပြီးခံစားရတော့ဝေဒနာလည်းဘယ်နှမျိုးပေါ်နိုင်တမျိုးတည်းပဲအဲ့ဒါကိုသတိထားပြီးတော့ကြည့်ပါအဲ့ဒါကိုမြင်လို့ရှိရင်မိမိတို့ဟာသတိထားပြီးကြည့်လို့မြင်လို့ရှိရင်အဲ့ဒါအတိညာရှိပြီလို့ပြောလို့ရပါဘာရှိပြီလို့ပြောလို့ရလဲအတိညာရှိသွားပါပြီသတိထားပြီးကြည့်ရင်တွေ့ရမယ့်အချက်ဒီတော့ယောဂနဲ့ပတ်သက်ပြီးတော့ဝေဒနာယောဂနဲ့ပတ်သက်ပြီးတော့ယောဂဟာအမျိုးမျိုးလို့ကိုထင်ထားပေမဲ့တမျိုးတည်းပါယောဂတမျိုးတည်းရှိတဲ့အတွက်ကြောင့်ခံစားချက်လည်းပဲအမျိုးမျိုးလို့ရေးထားပေမဲ့တကယ်အလုတ်ရှင်မှာတော့ခံစားချက်ဒီဘယ်နှမျိုးပဲဖြစ်ပေါ်မလဲတမျိုးတည်းပဲခံစားချက်တစ်ခုတည်းပဲလို့သတ်မှတ်ပြီးတော့အဲ့ဒါကိုမြင်အောင်သတိထားပြီးကြည့်ပါအဲ့ဒါလို့သတိထားပြီးကြည့်တဲ့လုပ်ငန်းကိုပဲဘာလုပ်ငန်းခေါ်လဲသတိပဋ္ဌာန်လုပ်ငန်းဝေဒနာဆိုတဲ့ခံစားချက်တမျိုးကိုမိနေမယ်ဆိုရင်ဘာအနုပဒနာလဲဝေဒနာအနုပဒနာယောဂဆိုတဲ့ဖောက်ပြန်မှုတွေခုနပြောခဲ့တဲ့ရှေ့ပိုင်းမှာအမျိုးမျိုးသောကာယပိုင်းဆိုင်ရာခွဲခြားချက်တွေကတစ်ခုခုကိုသတိထားပြီးကြည့်လို့သိရင်ဘာအနုပဒနာလဲကာယအနုပဒနာယောဂကိုမြင်ရင်ကာယအနုပဒနာအဲဒီယောဂထဲမှာမှခံစားချက်အထိုးအလျှော့တွေအပူအေးတွေအပြင်းပြော့တွေသွားမထဲနဲ့ခန္ဓာကျက်တစ်ချက်တည်းပဲခန္ဓာကျက်တစ်ခုပေါ်နေခြင်းပဲသတိရနေခြင်းပဲဆိုရင်အဲ့ဒီပေါ်နေတဲ့ခန္ဓာကျက်ကိုသတိတရားနဲ့တိတိသွားခြင်းတိတိနေခြင်းကိုပဲဘာအနုပဒနာလို့ခေါ်လဲဝေဒနာအနုပဒနာအဲ့ဒါပါပဲအလုတ်ရှင်မှာတော့တို့ပါတယ်ကျင်းပါတယ်เนาะအတိရှင်အတ္တရှင်မှာတော့တို့တို့ချင်းချင်းနဲ့မပြီးနိုင်ပါဘူးအလုတ်ရှင်မှာတော့ဘာနဲ့ပြီးနိုင်တယ်လဲတို့တို့ချင်းချင်းနဲ့ပဲပြီးနိုင်ပါတယ်အဲ့ဒီတော့နောက်ဆုံးအနေနဲ့မိမိတို့ဒီလိုတစ်ခုတည်းကိုပဲအများကြီးဖြစ်နေအောင်ဘယ်သူကလှုပ်ထားတာလဲအမီးအစွဲတွေကနေပြုလုပ်ထားတာဘာတွေကနေပြုလုပ်ထားတာလဲဝေဒနာတွေလည်းအမီးသတ်မှတ်လိုက်တော့ဒုက္ခဒုက္ခဥပေက္ခလို့သုံးမျိုးကွဲလာသလားမကွဲလာဘူးလားယောဂတွေလည်းပဲအမီးသတ်မှတ်လိုက်တော့အခုခက်ပေါ်ယောဂမျိုးမျိုးဖြစ်လာသလားမဖြစ်လာဘူးလားဒီတော့အားလုံးဟာတခုတည်းကနေအများကြီးဖြစ်နေတာဘသူလက်ချက်ဆိုတာဘသူလက်ချက်လဲအမီးအစွဲတွေရဲ့လက်ချက်အဲ့ဒီအမီးအစွဲတွေကိုအမှန်ထင်ထားသမျှတော့တခုကနေဘာဖြစ်နေမလဲအများကြီးဖြစ်အများကြီးဖြစ်နေလို့တော့အဲ့ဒီအများကြီးလိုက်ရှိလို့တော့မိမိတို့မိနိုင်မှာတော့မလားမမိနိုင်တော့ပါဘူးအတိညာသုံးလိုက်ရင်တော့အများကြီးဟာအများကြီးမဟုတ်တော့ဘဲနဲ့ဘာဖြစ်သွားမလဲတခုတည်းတခုတည်းဖြစ်ဖို့အတွက်ဘာကိုဖျောက်နိုင်ရမလဲအမီးအစွဲတွေကိုဖျောက်နိုင်ရအမီးအစွဲဖျောက်ဖို့အတွက်ဘာကိုသတိထားပြီးကြည့်မလဲအဲ့ဒီပေါ်နေတဲ့တခုတည်းဆိုတာကိုသတိထားပြီးကြည့်ပါဖောက်ပြန်မှုတခုတည်းကိုသတိထားပြီးကြည့်လို့ပေါ်ရင်လည်းပဲအမီးအစွဲပြောက်မလားမပြောက်ဘူးလားခံစားမှုတခုတည်းကိုပဲသတိထားပြီးကြည့်လို့ခံစားမှုတခုတည်းပေါ်နေရင်လည်းပဲအမီးအစွဲတွေပြောက်မလားမပြောက်ဘူးလားပြောက်ပါလိမ့်မယ်အမီးဆွဲပြောက်ရင်အများကနေဘာရောက်လာလဲတခုတည်းဆိုတာရောက်လာလိမ့်မယ်တခုတည်းအများကနေတခုတည်းဆိုတာတည်သွားရင်လည်းပဲဘာတွေပြောက်မလဲအမီးဆွဲတွေပြောက်လိမ့်မယ်အဲ့ဒါလို့ဖြစ်ဖို့အရေးဘာထားပြီးတော့အသုံးပြုပါသတိထားပြီးတော့အသုံးပြုပါသတိထားပြီးတော့မိမိတို့စိတ်ကိုအသုံးချတဲ့အခါအဲ့ဒီ
လုပ်ငန်းစဉ်ကိုပဲဘာလို့ခေါ်တယ်လဲဆိုရင်တတိပဋ္ဌာန်လုပ်ငန်းတဲ့အဲဒီတော့ကာယဆိုတဲ့ဖောက်ပြန်မှုဘိုင်းချောက်ခံစားရတဲ့ဝေဒနာတွေဆက်ဆက်ပြီးတော့ကာယ ानु ပဒနာဝေဒနာ ानु ပဒနာကိုတွဲပေးပြီးပါပြီနောက်ရကြရင်တော့စိတ်ဓာ ानु ပဒနာနဲ့ဓမ္မ ानु ပဒနာဆက်ပြီးတော့သွားကြမယ်အဲဒီနေ့တော့အချိန်အားရှိသွားပြီဒါကြောင့်မလို့ဗုဒ္ဓသာသနာစီရင်ဒိဋ္ဌု၃ချိန်ဖြင့်အဆုံးတတ်ကြရအောင်ဘုရားသာသနာစီရန်တိတ်တုဘုရားသာသနာစီရန်တိတ်တုဘုရားသာသနာစီရန်တိတ်တုသာဓုသာဓုသာဓု